ဥပ္ပံ producer ကတော့သူကဥပ္ပံ producer အနီးထင်းရမှာသူတို့တွေကဥပ္ပံကို video ကမ်းလမ်းတွေတို့ရိုက်ထား
habitado o metro o sabela de chima tamire di u kon sat ka li a yan kaung ni bo no a yoe shin yai me so yoe cho sat de la sat de la de chima cho a jaro di ho ho ain naw le cha bi wa di ta ta le na ni hwe thi bo no a lo mlo da do do cha bi bo na na le chima na bi sat de la le khan ya lo ko wa u kon ka de ke ho ani che sat de la de chima ko de ke yan yai chin wa sat ka le yan kaung le li naw lo le mai so lo naw u ni yaw lo ni ma le chwe mon le so le yai chin wa wa naw ko wa အမြဲတမ်းချင်းနဲ့တော့တကယ်ကိုလာပြီးကမ်းလှမ်းတဲ့ကားကလည်းဥပုံကတမဲရတယ်ကွာဥနဲ့သူကျုပ်ပြေးရဲ့ကျုပ်ပြေးတော့အမအမဥနဲ့အကယ်ဒမီရတာလေဥပုံဆိုတော့လေတမဲလေးကအဲလိုမဆုံးဘူးကွာအဲအဲ့တော့မိမအခုလိုခေါ်မယ်မိခင်မြတာပွဲလေးအဲ့လိုမျိုးပေါ့နော်အသားပေးထားတဲ့စက်လေးလည်းဖြစ်တယ်အဲဟိုမိမိသုံးလိုက်ရဲ့စက်ပုံစံမျိုးလေးလည်းဖြစ်တာပေါ့တန်တိုးတယ်မကြားရဘူးဩတန်တိုးချစ်ချစ်ပြောပေးမယ်ဆောင်းမအတန်တဲ့လေအာမဟုတ်သူကအမှန်တော့၃ညဖြစ်တဲ့ခါကျတော့ဟိုလေးနဲ့မိုက်လေးနဲ့ပြောတာတော့ပိုကောင်းတယ်အဲ့လိုရှိရနော်အဲ့တော့ပေဒီကို join လုပ်ပေးရမှာမွေးဒီတဲလေးတဲလေးဆက်ပြီးပါတဲ့အဲ့လေချောအရင်နားထားတဲ့အချိန်မှာဒီဇက်လေးကိုတကယ်လေးချိန်လို့ပြန်ရိုက်တာပေါ့နော်ပြန်ရိုက်တဲ့အချိန်မှာပြန်ရိုက်ပြီးတော့ခု9နှစ်ကြာတော့မှညီမတို့ application မှာပြမယ်ဆိုတော့ပြန်ပြဖြစ်တာပေါ့နော်ဟိုဒါပေမဲ့ဟိုဘလိုပဲပြပြပါပရိသတ်လက်ထဲကိုရောက်တယ်ဆိုရင်မဲဟိုချိုးတော့မှန်တာပါနော်ဟုတ်တယ်နော်ပြီးတော့အဲ့အမ9နှစ်လောက်ရှိပါလား9နှစ်9နှစ်ရှိပါအဲ့ဒီတော့ဆိုရင်လည်းရှင်မလေးကလည်းအရင်ကောင်းတော့လေအဲ့လိုမျိုးဟုတ်တယ်ရသေးခြင်းနဲ့သူ့ကိုလည်းဒီအခုညအောင်လည်းရသေးခြင်းနဲ့ကိုကအဲ့လိုမျိုးအခုအဲ့နမူနာလေးကြည့်လာတာမှလေဟိုသူကအရန်ကိုရွတ်တွတ်ပြီးအရန်ကိုကြိုးစားထားတယ်ဆိုတာပေါ်နေတယ်ပေါ်နေတယ်ပေါ်နေတယ်ပြောရမယ်ဆိုနှမျောတယ်ကျွန်တော်လေးအရန်နှမျောတာလေအရန်နှမျောတာအဲ့ဒီအဲ့ကားဆိုလို့ရှိရင်ဒါဟိုနော်ကယ်မီမှန်ရပေါ့နော်ဒီတော့ကလေးကိုမိုင်းပြောင်းလဲလို့ရတယ်အမအနေနဲ့ကြာပြောချင်တာကြတော့လေအဲ့ဒီဥပုံကဆွဆွပြောသလိုပေါ့နော်ဟိုစတော့ကတော့ဗီဒီယိုအနေနဲ့စတာစပြီးတော့မှသူတို့အဲ့လိုရိုက်ရိုက်မယ်ဆိုတဲ့အချိန်မှာအမကလေဟိုအောင်မေးကြည့်တာပေါ့နော်ပရိုဂျူဆာအောင်မေးကြည့်တယ်ပရိုဂျူဆာအမအောင်မေးကြည့်တာဟိုဗီဒီယိုကိုရုပ်ရှင်ပြောင်းလိုက်တာလားလို့ဆိုပြီးမေးကြည့်တော့အဲ့လိုမဟုတ်ဘူးလေဗီဒီယိုရိုက်လို့အားလုံးပြီးပြီဆိုတဲ့အချိန်ချက်မှာဒီကောင်ကိုကြိုက်လုံးလို့ဆိုပြီးတော့ဗီဒီယိုတိမ့်ပလိုက်တာတော့တင်းကြလိုက်ပြီးလုံးဝဗီဒီယိုအနေနဲ့မဖြန့်တော့ဘဲနဲ့ရုပ်ရှင်အနေနဲ့ကိုအစအဆုံးပြန်ရိုက်တာအဲ့လိုအစအဆုံးပြန်ရိုက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ပရိုဂျူဆာဘက်ကနေပြီးတော့တော့ဗီဒီယိုကော့စ်ကောရုပ်ရှင်ကော့စ်ကောတော့ကိုကြစစ်ကဒါလည်းဖြစ်တယ်ပေါ့နော်အဲ့လိုမျိုးဖြစ်တဲ့ခါကျတော့ဟိုဒီကားလေးကပို့ပြီးတော့ဟိုတာဝန်ကြီးရပေါ့နော်ပို့ပြီးတော့လည်းအောင်မြင်စေချင်တယ်ပေါ့ပြီးတော့ဟိုတကယ်ကိုပေါ့နော်ကိုကြည့်တဲ့အချိန်မှလည်းသူကလေတော်တော်ကိုကြည့်လို့ကောင်းတာအစအဆုံးကိုလေကိုဆွဲခေါ်သွားတဲ့အပြင်ကိုအဲ့လို emotion အရန်ဖြစ်စေတဲ့ကားမျိုးလေးပေါ့နော်ဆိုပြီးကြည့်ရင်လုံးဝစိတ်မပြတ်ရမယ့်ကားမျိုးလေးပေါ့ဆိုတဲ့ခါကျတော့ဟိုပါဝင်တဲ့ဒီအနုပညာရှင်တွေအကုန်လုံးကိုလည်းအောင်မြင်စေချင်တယ်လို့မျိုး producer အမကိုလည်းအဲ့လိုမျိုးအနုပညာရရောဟိုငွေကြေးပိုင်းရရောအရန်အောင်မြင်စေချင်တယ်ပေါ့ပြီးတော့သူကဒီ producer အမကသူကလေဟိုသူ့ရဲ့စိတ်ကူးတစ်ခုရှိရဲ့အဲ့ဒီစိတ်ကူးကဘာလဲဆိုတော့သူကဥပုံကားကိုတဲ့သူကပြတဲ့အချိန်မှာမြန်မာနိုင်ငံမှာတွေမဟုတ်ခဲနဲ့သူကအဲ့လိုနိုင်ငံသားမှာသူကပြကျင်တာတဲ့အဲ့လိုမျိုးသူ့မှာအဲ့လိုစိတ်ကူးလေးရှိရပါတော့ဆိုတော့ဟိုတမျိုးအဖြစ် application အဖြစ်ဆိုရင်ဘာအဲ့ဒါလေးကပို့ပြီးတော့ပြည့်စုံသွားနိုင်တာပေါ့နော်ဘယ်နိုင်ငံမှဆိုသူကားလေးကိုကြည့်လို့ရသွားပြီပေါ့နော်ဒီ application အဖြစ်ပေါ့နော်ဆိုတော့အမားတို့ကအဲ့လိုမျိုးဟိုအဆင်ပြေပြေကြည့်လို့ရအောင်လို့အခုဘယ်လိုမျိုးလုပ်နေလဲဆိုတော့အစတော့ကလည်းမတော်ဟို visa card တွေထည့်ထားတာပေါ့နော် visa card တွေကကြတော့အခုလိုမျိုးအခြေအနေနေနဲ့နိုင်ငံသားက visa card တွေကိုဒီဘက်မှာအဲ့လိုမျိုး access လုပ်လို့မရဘဲနဲ့ banking bank ကနေပြီးတော့အဲ့လိုမျိုးဖြစ်နေတဲ့အပိုင်းလေးတွေရှိတဲ့ဟာမတော်ပို့ပြီးတော့အဆင်ပြေအောင်ကိုဖြည့်ရှင်းပေးနေရပါတော့ဖြည့်ရှင်းပေးနေတဲ့အတွက်ကြောင့်မလို့တော့ဘယ်လိုမျိုးဖြစ်လာမလဲဆိုလို့ရှိရင်ဒီနိုင်ငံတကာကနေပေါ့နော်သူတို့သုံးနေတဲ့ငွေကြေးနဲ့ပဲအဲ့လိုလွှဲလို့ရတဲ့ပြောလို့ရတယ် account တစ်ခုကိုမတို့အခု create လုပ်နေတယ်အဲ့ဒါကိုလည်းမကြခင်မှာ announce လုပ်ပေးမယ်အဲ့လို announce လုပ်လိုက်ပြီးသွားတဲ့အခါကျလို့ရှင်ဖေနိုင်ငံမဆိုးပေါ့နော်အဲ့လိုမျိုးပြောလို့ရမယ့်ဟာမျိုးမတို့အခု try ပေးနေပါတယ်ဒီခုတချို့ကလက်မှတ်ကဝယ်ပြီးသွားပြီတချို့ကဆရာ ticket ကဘယ်လောက်လဲညီမဖြည့်ပေးပါဦး ticket ကမတို့အခု promotion ချထားတာပေါ့နော် ticket promotion ချထားတာက
အခုဒီလားကုန်အထိဆိုရင် 40% discount ပေါ့နော် 40% discount ဆိုတော့1500ပဲကြာတယ်နော်1500ကဒီလားကုန်အထိဒီလားကုန်အထိဝယ်ရင်ပြီးတော့ August လ10ရက်နေ့ကနေ August လ10ရက်နေ့အထိအားကြတော့ဟိုပေါ့ 20% discount ဆိုတော့2000ဖြစ်သွားတာပေါ့နော်ပြီးတော့ဒီလိုမျိုး promotion ကာလမှာဝယ်တဲ့ student လက်မှတ်ဝယ်တဲ့အားပေးတဲ့သူတွေအတွက်ကိုမတော်ကကန်ဆယ်မဲ့လုတ်ပေးထားတယ်ပေါ့နော်အဲဒီကန်ဆယ်မဲ့တွေမှာဆိုရင်ဇယ်သိန်းဂျော်ဒန်စိတ်လက်စွတ်တကွင်းပါမယ်ပြီးတော့တသိန်းစုအစု20ပါမယ်ပြီးတော့ free ticket အဆောင်50ပါမယ်ပေါ့နော်ဆိုတော့ဒီလို promotion လေးတွေလည်းရှိတယ်ဟို1500ရယ်ပဲနဲ့လည်းတသက်တသားကြည့်လို့ရမယ်ပေါ့နော်ဆိုတော့အဲ့လိုကန်ဆယ်မျိုးလေးတွေမှာတော့လုတ်ပေးထားတယ်ရှင်အားလုံးလာတယ်တဲ့အတန်တိုးရယ်ဆိုတော့အတန်တိုးရယ်အဲ့ဒီကအတန်တိုးရယ်လေအတန်တိုးရယ်ဒါပေမဲ့ဟာဒီတော့ကြားရတယ်နော်မဟုတ်ခင်ဗျာဘာလို့မဟုတ်မဟုတ်ဒါမိုက်ကအဲ့အောင်မှာဒီအောင်ကြည့်လိုက်ဟုတ်ကဲ့ကျေသာပြီကျေသာပြီကြားပြီလားဟုတ်ကြားပြီလားကြားပြီလားခင်ဗျာအတန်တိုးနေတဲ့ဟာလေးကြားပြီလားနောက်ထောင်ပေးပါလားနည်းဒီဘက်ကဟုတ်တယ်ဒီအဲ့ဘက်ကနားထောင်နောက်ထောင်ပေးပါဖုန်းဖုန်းနဲ့လေအခုအမတန်လေးကြားရတာမသိဘူးနော်အမလည်းနည်းနည်းလေးတော့ကြည်ကြည်လေးတော့ပြောနေတာပါဟောဘယ်လိုဝယ်ရမလဲတဲ့ဘယ်လိုဝယ်ရမလဲစေးတော့ application ကနေပြီးတော့ဘယ်လိုဝယ်ရမလဲမအားလို့အဟောအခုဆိုရင်လည်းလက်မှတ်ဘယ်လိုဝယ်ရမလဲလို့ရုံမှာသွားကြည့်ရမှာလားအဲ့လိုမျိုးတွေမိကုန်းနေအများကြီးပဲမေးလာတဲ့ဟာကြီးရှိရပါတော့နော်ဆိုတော့ပထမအဦးဆုံးမိမိရဲ့ဖုန်းထဲမှာ Saver application လေးကို down ပေးထားပါ Saver application လေးကို down တဲ့အနည်းကိုလည်းဒီချပြန်ပြောပြမယ်နော်အဲ့ဒါပြီးသွားလို့ရှိရင်အဲ့ဒီ application နဲ့ကိုဝင်သွားပြီဆိုတာနဲ့ကိုယ်တိုင်အတွက်လည်းလက်မှတ်ဝယ်လို့ရတယ်လို့ကိုပေးခြင်းတဲ့သူတိုင်းကိုလည်းလက်မှတ်ဝယ်ပေးလို့ရပါတယ်နိုင်ငံခြားသူတွေကိုလည်းဒီဘက်ကနေပြီးတော့မိသားစုကနေပြီးတော့လမ်းဝယ်ပေးလို့ရတယ်အရန်ကိုလွယ်10မိနစ်တောင်မကြာဘူးရှင်သူတို့ဘက်ကကုတ်ကိုဒီဥွေကျေးဇူးပါပို့ပေးလိုက်တာနဲ့မတော်ကဒီဘက်ကဝယ်ပေးလို့ရတယ်ရှင်ဒီဥွေကျေးဇူးပါနော်မထောရဲ့အင်တာဗျူးတွေကြည့်ပြီးတော့စိတ်ဝင်စားလို့လက်မဝယ်လိုက်ပါတယ်တဲ့တင်းကြီးမြန်မာနဲ့မမီးကိုရင်းချစ်တယ်ဘာရောင်းလာလဲ1500တက်ဘာမလဲစက်ကြရောင်းနေတာစက်ကြရောင်းနေတာဆိုတော့အမကျွန်တော်တို့ဟိုပါလေဒီအခုဒီ apps ကိုဘလို့ down တာဘလို့ down တာလဲဆိုတော့ဒီမှာပြမှာဟုတ်ကဲ့ဟုတ်ကိုကြီးပြောပြလိုက်ဟုတ်ဒီရချင်းစီအဲဒီရချင်းစင်မ application မှာတော့ပြမယ်ဒီမှာအမေအမကတော့ဒါတော့ဒါတော့ server ရဲ့ application မှာဒါကျွန်တော်တို့iOS phone တွေမှာဆိုလို့ရှိရင် app store နေပြီးတော့မှာ install လုပ်ရပါတယ် server app ဟုတ်ကဲ့ပါ။ငါချမ်းမြေတာအတင်းပြလာဆိုဒီမှာ iOS ဖုန်းကနေဆိုလို့ရှိရင်ဒီ App Store မှာပါ Android ဖုန်းမှာဆိုလို့ရှိရင်ဒီလို Google Play Store မှာ Play Store မှာပါ Play Store မှာပါဒီလို Saver App Cinema ဆိုပြီး Online Cinema ဆိုပြီးတော့ Saver App လို့ရိုက်လိုက်တာလည်းပေါ်ပါတယ် iOS ဖုန်းမှာဆိုလို့ရှိရင် App Store မှာပါ Android ဖုန်းမှာဆိုလို့ရှိရင် Google Play Store မှာပါ Saver App ဆိုပြီးတော့နေလိုက်လို့ရှိရင်ရပါတယ်။ဒါက Android အဲ Android TV နဲ့ရောကြည့်လို့ရတာတဲ့ Android TV နဲ့ကြည့်လို့မရပါဘူးရှင်မရသေးပါဘူးဖုန်းနေနဲ့ tablet ဒီမှာပဲရပါတယ် Android မှာဆိုလို့ရှိရင်ဒီလိုလေးပေါ်လာပါမယ် Silver App ဆိုပြီးတော့မနော်ဆော့ဆော့ရိုက်ချလိုက်ရိုက်ချလိုက်ပြီဆိုလို့ရှိရင်ဒီဟာလေးကို install ပြီဒီဟာဒီ Google Play Store ကနေပြီးတော့မှရိုက်ချလိုက်တယ်ဆိုလို့ရှိရင်ဒါလေးပေါ်လာပါမယ် Silver App ဆိုပြီးရိုက်ချလိုက်ဒီလိုလေးပေါ်လာပါမယ်ပြီးတော့ install လေးကိုနေရအောင် install လေးကိုနေရအောင်ခင်ဗျာဒါတော့ဟိုပါဒါ iOS iOS မှာဆိုလို့ရှိရင်ဒီလို Silver App App Store ပေါ့နော် App Store မှာ Silver App ဆိုပြီးတော့နေလိုက်ဒီလိုလေးပေါ်လာပါမယ်ခင်ဗျာအဲ့ဒါနေပြီးတော့မှကျွန်တော်တို့ App ကို download လုပ်လို့ရပါတယ် App ကို download လုပ်ပြီးပြီဆိုလို့ရှိရင် App ကို download လုပ်ပါပါ။ဒါမှမပြန်ကြည့်တာ APK ပြောရလားဟုတ်ပါ။ပြန်ရပါopen ได้เลยโอเค open ได้เลยตัวอะไรโอเค open ได้เลยเสร็จแล้วเราก็ app เข้าวนออกมาพี่ app เข้าวนออกมาพี่สรแล้วนะครับครับเราสิท้าไปเจอไล่จับไม่สิท้าขนาดนี้ป่ะเนาะเทชาเล่ชิมป่ะมั้ยเราอ่ะอ่ะนี่เปียเจอไล่อ่ะမောင်းလာမောင်းလာကိုရေမောင်းလာကိုရေမောင်းနေအခုကျွန်တော်တို့ apps ကို down တဲ့အဆင့်ကိုပြီးသွားပြီပေါ့နော်ပြီးသွားပြီးတော့မှ apps ကို open လုပ်တဲ့အဆင့်ကိုရောက်သွားပါပြီဖွင့်လိုက်ပြီဆိုတော့လည်းဒီလိုလေးပေါ်လာပါမယ်မှန်တယ်မှန်တယ်ဒီလိုလေးပေါ်လာပါမယ်
ကျွန်တော်မှန်နေပြီနော်ကျွန်တော်အရင်မှန်နေပြီအရင်မှန်နေပြီကျွန်တော်တို့ခုနကဒီလိုလေးပေါ်လာပြီဆိုရင်ဒီလိုလေးပေါ်လာပါပြီဒီလိုလေးပေါ်လာပြီဆိုလို့ရှိရင်ဒီပေါ်လာပြီဆိုရင်ဒီထဲကိုရအောင်အဲကျွန်တော်လည်းဒေါင်းလိုက်တော့တစ်ခါတယ်တူတူဒေါင်းကြမယ်ရောက်ဒါဆုံးနံပါတ်ဆိုလို့ရှိရင်ဒီထဲမှာ Android မှာ Android မှာဆိုရင်ဖုန်းနံပါတ်ရယ်Android မှာဆိုလို့ရှိရင်ဖုန်းနံပါတ်ရယ် Gmail ရယ်မြန်မာနိုင်ငံလူတွေကမြန်မာနိုင်ငံဖုန်းနံပါတ်ဆိုရင်ဒါနဲ့နှိပ်လို့ရတယ်။နိုင်ငံခြားလူတွေကကြတော့ Gmail နဲ့ဖုန်းနံပါတ်ဆိုရင်09မှာလား09 09 09 plus plus ပေါ့။ဟုတ်တချို့ကလား plus ဟိုမှာတစ်ခါတည်းလိုက်လို့နေပါတယ်တဲ့။တစ်ခါတည်းလိုက်လို့နေရသူတွေ။တစ်ခါလိုက်လို့နေတော့ဟိုပါပေါ့ Apple ပေါ့။ Apple ဆိုရင် Apple Apple account နဲ့ဝင်လို့ရတယ်။ဟုတ် iCloud account နဲ့လည်းဝင်လို့ရပါတယ်။ဖုန်းနံပါတ်နဲ့လည်းဝင်လို့ရပါတယ်။ email နဲ့လည်းဝင်လို့ရပါတယ်။အရန်ရွယ်ပါတယ်။အဲ့ဒါဆိုရင်ဖုန်းထဲကို OTP ကုတ်ကြလာမယ်ဖုန်းထဲကိုဖုန်းနံပါတ်နဲ့ဆိုလို့ရှိရင်ဒီလို OTP ကုတ်လေးကြလာပါမယ်ကုတ်လေးကြလိုက်ကုတ်နံပါတ်လေးထည့်ရရဲ့ကုတ်နံပါတ်လေးကြလာတယ်ဆိုလို့ရှိရင်ဒီတဲ့ကိုကုတ်နံပါတ်လေးထည့်ရလဲပါပဲအတန်ကျေလို့ရရင်ကျေပြီပါတဲ့အနည်းငယ်ဒေါင်းပြီဒေါင်းပြီပြီတဲ့မဝယ်တက်လို့တဲ့လက်မှတ်ဝယ်ဖို့ပဲကြံတော့တာတဲ့ okay အဲ့ဒါဆိုပြောပြပါမယ်ဒါက second one သတ်မှတ်ရဒါစကဝတ်တမရ password ပေါ့နော်ကိုယ့်ရဲ့ password ကိုယ့်ရဲ့ကိုထားပါမယ်ရှိတော့အမအတီးပြူရန်ဆိုလဲဒါဝဲပြန်ရိုက်ခိုင်းတာဟိုစကားမတွေ့တော့ဟုတ်နောက်ထပ်အတီးပြူရန်ဆိုလို့ရှိရင်လည်းဒါဝဲပြန်ရိုက်ခိုင်းရမှာပါလေတဲ့ကိုနှစ်သက်တဲ့ခဏန်း6လောက်လွယ်တာလေးပေါ့နော်မှတ်မိတာလေးတစ်နှစ်သုံးလေး5 6လို့မျိုးခက်လွယ်လွယ်ပေးလို့ရတယ်ကိုကြိုက်တဲ့ခဏန်း6လောက်ရှင်သမီးအတန်ချင်းချင်းအတန်ကတော်တော်ကျေထားပါတယ်ဒီမလေးအဲ့တော့ကျေတော့ပါလေ။အဲ။ချိုင်းလို့ရ။ဟမ်။ထားလို့လိုက်မလား။ဟမ်။ဟုတ်တယ်။ဟာမီးရပါပြီ။ဆက်ချ။အဲ့မိုင်းနဲ့အဲ့မိုင်းနဲ့တီးရနဲ့။ဟက်ဖုန်းဟက်ဖုန်းနေရမှာ။ဟော။ဟုတ်။โอเค။ဘယ်လိုလဲ။ညီမရောက်။ ready ပဲလား။ ready ပဲလား။အတန်ကြပြီလား။မော်တန်ကြရလား။တန်ကြရလား။မချီ။တန်ကြရလား။အတန်ကြရလား။တန်ကြလားကြားလားကြားလားကြားရဲ့ចောင်းပြန်ကြားရဲ့ចောင်းပြန်တို့ဒီနေ့ဖွင့်ကြည့်လိုက်မယ်လေကြားရဲ့ចောင်းပြန်ကြားရဲ့ចောင်းပြန်ကိုကြားဝါရီလားဘုံဘောလေးဒီချောကတကယ်ချစ်ချာလေးပဲအာတိတ်တော့မဟုတ်ဘူးတိုင်းမဲ့ဟုတ်ခုနလည်းတလောက်ပဲဒါပေမဲ့ဒီဟာနဲ့ကြားပါပို့ပို့ပြီးနည်းနည်းရှင်းမယ်ချောချောနဲ့မြေဒီမြင်ရဘူးတဲ့ဒါတော့ခွဲကြရဲခဏလိုက်ကိုဒီမြင်ရအောင်ချစ်ချစ်ခွဲချရတယ်မင်းသားမင်းသားတတ်ချရတယ်မင်းသားတတ်ချရတယ်ကြားရဲကြားပါလေကြားရပါလေကြားရနေပြီတဲ့အရန်ကြားပါပြီနော်အေးဟုတ်ပြီလုံးပေါ်ကိုကျေးဇူးပြုရေကျေးဇူးပြုနေโอเคအရန်ကြားရပြီဆိုကျွန်တော်ဆက်ပြောပါမယ်ဆက်ပြောမယ်အဲတော့ပြောပါမိုးပေးတဲ့သူတွေလည်းလိုသေးတယ်တခုချင်းအားနေချက်တွေရှိရင်လည်းပြောပါရွှေသမီးအဲ့တော့ကိုရောခုနကဟိုရောက်သွားပြီရောက်သွားပြီဘယ်ဟိုရောက်သွားတယ်ဘယ်ရောက်တာတော်တော်ရောက်သွားဟိုကဇကဝက်passport ပေးတဲ့ passport ပေးတဲ့ဒီကိုရောက်သွားပြီအတီးပြုအတီးပြုပြီးသွားပြီဆိုလို့ရှိရင်အရင်ရုပ်ရှင်းမှာတယ်ဒီမှာဥရုပ်ရှင်နဲ့ဥဇလန်တွဲဆိုပြီးတော့ပေါ့ဇလန်တွဲကိုရောက်ပြီဥသမီးလေးရှိတယ်ဥရုပ်ရှင်နဲ့ဥဇလန်တွဲကိုပေါ့ဆိုတာလေးပေါ်လာပါလိမ့်မယ်အဲ့တော့ဥယုတ်ရှင်ကိုနေလိုက်တယ်ဆိုလို့ရှိရင်လည်းအဲ့မှာရုပ်ရှင်တွေတင်ထားပါတယ်အခုဒီမှာတော့မရှိသေးဘူးအဲဇလန်တွေကတော့ကျွန်တော်တို့မရှိသေးပါဘူးနောက်ကျရင်ကျွန်တော်တို့ဒီငွေဥကနေပြီးတော့ဇလန်တွေတွေတောက်လျှောက်ရိုက်ပါတော့မယ်ဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ရိုက်မယ်တဲ့အခုလောလောဆယ်တော့ကျွန်တော်ဇလန်တွေကတော့ကြည့်လို့မရသေးဘူးပေါ့နော်ဥယုတ်ဖုန်းပေနဲ့ဆရာတတ်လာဥယုတ်ရှင်ဥယုတ်ရှင်ဆိုတာလည်းရှိပါတယ်အဲ့ဒီဥယုတ်ရှင်ထဲမှာအခုတော့ကျွန်တော်လာမယ့်7ရက်နေ့ပြမှာနော်ဟိုမှာ August 7 August 7မှာပြမယ်ဥကွန်ဆိုတဲ့ကဟုတ်ကောဆိုရကားလေးပါဟာဟုတ်ကောဆိုရကားပါဟုတ်ကောဆိုရစရကားဟုတ်ကောဆိုရဒီကားဒီကားမှာဟုတ်ကောဆိုရဟောဒီကားဟောဒီကားဟောဆိုရကားမင်းကြီးပါပါလေဟုတ်ကောဒီကြီးလေးဒီကားလေးမှာကျွန်တော်တို့ဒီဒါเนาะအရင်တော့ကျွန်တော်တို့ဥဆိုရဇာတ်ကားနဲ့အကယ်ဒမီရခဲ့တဲ့မမရဲ့ချောရဲ့နာမမချောရဲ့နာဒါအနားယူပြီးတော့မှဖန်ပြန်ပြီးတော့ရိုက်တဲ့ကားပေါ့နော်ဥကောဆိုရကားလေးကိုတင်ပါမယ်အဲ့ပြန်ရိုက်တဲ့ကားဆိုတော့မမချောကအရန်ကိုအမတ်တရားကြီးလည်းအများကြီးရှိခဲ့တယ်နော်ချောကလေအလုံးမညာနဲ့ဒီလေကဆက်ချောနေတာတော်တော်ကြာပြီပေါ့ကြာတဲ့ချိန်မှာရိုက်ထားတဲ့ကားအဲအဲ့ကြာတဲ့ချိန်မှာရိုက်ထားတဲ့ကားကအခုခုနှစ်နှစ်လောက်နေတော့မှပြန်ပြီးတော့ဟိုဟာ application မှာဟိုပြခွင့်ရတယ်ဆိုတော့
အရင်ဘယ်လောက်ထိစောင့်ခဲ့ရလဲပေါ့နော်ဒီစကားလေးကိုကို့မှာဒီလိုပြိဿနဲ့ထိတွေ့ခွင့်ရဖို့တော့ပေါ့ကျွန်တော်ကထင်တာလေအမအဲ့ဥက္ကွန်ကားကလေအမကလည်းပါတယ်ဆိုတော့လေဟိုဥနဲ့များဆက်ဆက်သလားပေါ့ဒါပေမဲ့တကယ်နမူနာကြည့်တဲ့အခါကျတော့အဲ့လိုမဟုတ်ဘူးတခြားစီဖြစ်နေတယ်နော်ဒါပေမဲ့ဒါလေးတော့ဒါဒီအရာလေးကလည်းဟိုဟာရှင်မွားလေရှင်မွားလေတော်တော်လေးအဲ့ဒီလေးတော့ခက်ဆင်စင်လေးတော့ရှိတယ်ပေါ့နော်တချို့ကနာမည်ပဲကြားတော့ကလေဟာပါပါလို့လိုပါကျွန်တော်လည်းအဲ့လိုထင်တာနာမည် Heavy Drama Heavy Drama ကြီးထင်တယ်ရှင်မွားလေအရင်ကောင်းတယ်ကားလေးကြည့်လိုက်ရင်ခဲတဲ့ခုနှစ်နှစ်ကရိုက်ထားတဲ့ကားဆိုပေမဲ့လေကျွန်တော်တို့ကိုယ်တိုင်ကနမူနာကြည့်ရတဲ့အခါမှာဟိုလေရွှေမုံအရန်ကြိုးစားထားတာကိုလည်းတွေ့ရတယ်ဟိုရုပ်ရှင်ကျွန်တော်တို့ယုံကြည်မှများပြင်ခွင့်ရမယ်ဆိုလို့ချင်းဟိုကအကယ်ဒမီပြေးမလွတ်မဲ့ကားလို့တော့ပြောလို့ရပါတယ်ပြီးတော့ပါဝင်တဲ့သူတွေအားလုံးကလည်းအမကလည်း9နှစ်ကြာပြီးမှပြန်ရထားတဲ့ကားဆိုတော့အရန်ချစ်စားပြီးအရန်အမ9နှစ်လို့ကြာပြီလို့ပြောတော့ကျွန်တော်ယုံတော်မလို့ဟိုအမအခုလည်းဒီတိုင်းပဲကိုကျော်လာတာအဲလိုမျိုးလည်း9နှစ်ကဆိုရင်လည်းရန်ချက်ပြီးမှ4 day we want ဆိုတော့ကျွန်တော်တို့အဲ့ဒီကားလေးကိုလည်းအဲကျွန်တော်ဒီငွေဥ online cinema เนาะရုပ်ရှင်ကနေပြီးတော့มาအပေးပေးပါအခုအပေးရဲ့စနစ်ကိုလည်းကျွန်တော်ဆက်ပြောပါမယ်ကျွန်တော်ခုနဒီကိုရောက်သွားပြီကျွန်တော်ပြောနေကျွန်တော်ကျွန်တော်ပြန်ရင်ရုပ်ရှင်ကနေပြီးတော့ဒီကိုရောက်သွားပြီကျွန်တော်လုံးနေတဲ့သူတွေ sorry ပါကျွန်တော်တို့စကားတွေဟိုရောက်ဒီရောက်ဖြစ်သွားရင်လည်းဒီချောပါလေးကြည့်ပါလေဒီဟာလေးရောလေဖတ်ပြသေးတယ်ဖတ်တော့ဖတ်ပြီးကျွန်တော်ပြောတယ်ဒီကဖတ်ပြသေးဒီချောပါလို့ကြည့်မှာเนาะအဲ့လိုညံ့မှတ်ပြီးပါအားကြီးအောင်ဟုတ်လေဒီဟာတွေကိုဖုန်းဝင်မဲဖောက်ပြီးဖောက်ပေးမယ်မင်းတို့ချောပေးမယ်ကွဲခေါ်ပေးပါတော်တော်လေးခေါ်ပေးတဲ့ခေါ်ပြီးပါတော့ခေါ်ပေးလိုက်ပါအောင်ဘယ်တဲ့ဩမဟုတ်ဘူးရွှေမို့ခေါ်ခိုင်းတာဩတဲ့တဲ့ကိုခေါ်ပေးပါဆိုတော့ဟုတ်တယ်ဟုတ်လားအဲ့လိုပြောရတာဟုတ်ပြီတဲ့လေးခေါ်ပေးပါဆိုတော့ရွှေမို့ခေါ်ပေးပါလို့ပြောရတာတူပါရဲ့နော်တဲ့ဟိုတင်းရဲ့တော့ပေါ့နော်သူနဲ့တကယ်အားမယ်ဆိုလို့ရှိရင်သူနဲ့လည်း live လွှင့်ဝင်ရချင်ပါတယ်တဲ့ကကြတော့သူကအလုတ်ကများတယ်လေတိလာအဲတဲ့ကအလုတ်များတဲ့ခါကျတော့နည်းနည်းလေးတော့နားလည်ပေးကြပါနောက်ဝီဒီယိုလည်းပြပြောလိုက်ပါအောင်နဲ့အတန်ပြတယ်ဟိုဒီလိုဒီလိုအတန်မကြောက်ရအောင်ဆိုလို့လေကျွန်တော်နည်းနည်းလေးဟိုအတန်အာကျွန်တော်ကကျေတယ်ကျေပြီးတော့ပြောပေးတာအမကကျတော့တိတ်ပြီးတော့ခုနကမှသိရတာအမငငယ်တဲ့တချင်းဆိုလို့မျိုးချောတော့တအားကြည့်တယ်ခိုင်းတာဒီဒီမတ်လေးဆိုရင်ချောရမှာမကြောဘူးတော့အမလည်းမကြောဘူးကျွန်တော်ကမကြောဆိုတော့တန်းတန်းဆိုခုနောင်းနေဖြစ်ကျွန်တော်လည်း project ပြီးအဲ့ဒါနောင်းနေတယ်ဟုတ်မျိုးတွေမမြင်အောင်ဆိုလို့ဒီမှာဒါလည်းမမြင်အောင်ဆိုဒီမှာသိခိုင်းတာအဲ့ကျွန်တော်ဒါလေးဆက်ပြောချင်တယ်မဟုတ်ကဲ့ကျွန်တော်ဒီဥရုပ်ရှင်ဆိုတဲ့ဟာလေးနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာတင်ထားတဲ့ကားလေးတွေရှိပါတယ်ဒါကတော့ကျွန်တော်နော်နော်စေအနည်းဆက်ဆုံးပြမယ်ကားပေါ့နော်ဒါအရှိမာတော့ဒါကျွန်တော်တင်သွားတဲ့ကားပေါ့လေနောက်ပိုင်းတင်မယ့်ကားတွေလည်းဒါတင်ထားပါတယ်ပေါ့နော်နော်နော်စေတော့ကျွန်တော်ကြည့်ရမယ့်ကားလေးကဥခုံပါပေါ့နော်ဒီဥခုံလေးကိုလက်မှတ်ဝယ်ရမယ့်စနစ်ကိုတော့ဒါကျွန်တော်တို့အမမမွေဒီကပြောပြပါလိမ့်မယ်အမနည်းနည်းလေးနည်းနည်းလေးညင်ပြီးတော့ပြောပြီးနော်မအတန်နည်းနည်းမပြောပြပါ Sorry ပါလက်မှတ်ဝယ်ရမယ့်ပုံစံလေးအမရှင်းပြပါလိမ့်မယ်အော်တချို့ကကြတော့လေဟိုမကြည့်ရသေးတဲ့သူတွေလည်းပါတယ်ပေါ့နော်ဒီဂျေစာတင်တဲ့တော့ဒါကကြတော့အခုလက်ရှိဟိုပြနေတဲ့ကားပေါ့နော်အခုချက်ချင်းဝယ်ပြီးတော့အခုချက်ချင်းကြည့်မယ်ဆိုရင်တော့ဂျေစာတင်တဲ့တော့ကိုကြည့်လို့ရပါတယ်ဟို August 17ရက်နေ့ကျမှ release လုပ်မဲ့ကားကတော့ဥကုံပေါ့နော်အဲ့ဒါဆိုလို့ရှင်တော့ဥကုံလေးကိုနှိပ်ပေးရမှာဖြစ်ပါတယ်နေရာကတော့မြန်ပြပြနေတာပဲဟာဒီလိုလေအဲမဆန်းကြည့်လိုက်ပါဘယ်မှာမသိမှဆန်းလာကြည့်တာပြီးတော့ဒီလိုကြည့်တော့လေအားလုံးကြောင်းရကြောင်းရโอเคဒီမဲ့စလိုက်နေဘလို့ကျွန်တော်ဒါအခုလက်မှတ်ဝယ်တဲ့စနစ်လေးကိုအမရှင်းပြပါလိမ့်မယ်လက်မှတ်ဘလို့ဝယ်ရမှာလဲဆိုရင်မိကောအရန်အမေးများပါတယ်ဒါကြောင့်မလို့လက်မှတ်ဝယ်မယ်ဆိုရင်နံပါတ်၁ကစောစောကကိုကြီးတဆင့်ချစီပြောထားတဲ့ application ကိုဒေါင်းရမှာပေါ့နော် application ကိုဒေါင်းပြီးတော့ဖုန်းထဲကို application ရောက်သွားပြီဆိုရင်စောစောကနေရာလေးမှာကိုကြည့်မဲ့ကားပေါ့နော်ဥပုံဆိုရင်ဥပုံကိုနှိပ်တကယ်လို့နတ်တုတ်တာဆိုရင်နတ်တုတ်တာကိုနှိပ်ပေါ့နော်ပြီးပြီဆိုရင်ဒီနေရာကိုရောက်သွားပါပြီကိုယ်တိုင်အတွက်လက်မှတ်ဝယ်မယ်ဆိုရင်ဂျိုတန်လက်မှတ်ဝယ်ရမ်းပေါ့နော်ဒါကတော့ဥပုံအတွက်မလို့ပေါ့နော်နတ်တုတ်တာဆိုရင်တော့လက်မှတ်ဝယ်ရမ်းပဲပေါ့လက်မှတ်ဝယ်ရမ်းခြားသူအတွက်လက်မှတ်ဝယ်ရမ်းသားကြတော့တခြားသူအတွက်လက်မှတ်ဝယ်ရပါမယ်။ဒီကြိုတင်လက်မှတ်ဝယ်ရကိုနှိပ်လိုက်တာနဲ့ကိုငွေပေးချေလို့ရမယ်ပေးမှတ်နေစီကိုရောက်သွားမှာပေါ့နော်။အဲ့တော့ပေးမှတ်နေမှာဓာတ်ရင်ရှိလဲဆိုတော့ရှိပြောတော့
KP တို့ KYEP တို့ WP တို့ပြီးတော့ MPU ကအကုန်လုံးပေါ့နော်နောက်ပြီးတော့ Visa Master Visa Master တော့ဆောဆောကပြောခဲ့တယ်လို့လည်းနည်းနည်းလေးဟောပါတော့ဒီ banking back ကဟောလေးတွေရှိရတဲ့ကြောင့်မလို့အဲ့လိုပြဿနာရှိတဲ့အပိုင်းတွေရှိတယ် KP တို့ KYEP တို့ WP တို့ညာတော့အဲ့ဒါပြင်ချေလို့ရတယ်နောက်တစ်ခုကကျတော့ MPU ကပေါ့ MPU ကကကျတော့ e-commerce shop ထားတဲ့ကတ်တွေ online payment ချေလို့ရတဲ့ကတ်တွေဆိုရင် MPU ကနဲ့လည်းပေးချေလို့ရပါတယ်ကျွန်တော်တို့ရှင်မှာတော့အစဉ်ပြေဆုံးကတော့ဒီ pay တွေပေါ့နော်ဒီ pay တွေ wave pay တွေနော် pay pay MPU ကတ်တွေနဲ့တော့ဒါအစဉ်ပြေဆုံးအောင်လို့မလို့စဲပဲကအစဉ်ပြေဆုံးပေါ့ကျွန်တော်တွေလည်းအားလုံးအမတို့ရအောင်လို့စူးစမ်းနေပါတယ်ကျွန်တော်အားပေးတယ်ကျွန်တော်တို့ဒီ live ပေါ့နော်ဒီမှာကြီးရဲ့ပြည်သက်တွေနေမဟုတ်တော့မှာအားပေးနေတယ်ဘယ်လိုရှိလဲကန်ယူရအဲ့တော့မှာလက်မဝယ်တဲ့စနစ်ကဒါကကိုယ်တိုင်ဝယ်တာကိုယ်တိုင်ဝယ်တာဒါကကျတော့ဒါတခြားသူကိုတခြားသူပဲလဲဝယ်ပေးလို့ရတယ်အရန်ကိုအဆင်ပြေပါတယ်ကိုကမှထားပါတော့မအားဘူးမဝယ်နိုင်ဘူးဒါတွေအဲမလုပ်နိုင်ဘူးဇကားကလည်းကြည့်ကျင်တယ်ဆိုလို့ရှိရင်တကယ်လို့မိတ်ဆွေရနေပြီးတော့အဆင်ဝယ်ပေးလို့ရတယ်ရပါတယ်ကျွန်တော်ဝယ်ထားတဲ့ကားတွေကိုကျွန်တော်28နိုင်အတွင်းမှာထိုင်းကနေဘယ်လိုဝယ်ရလဲအမပြောပြပေးမယ်နော်ကျွန်တော်ဝယ်ထားတဲ့ကားတွေ28နိုင်အတွင်းမှာအနေချင်းပြန်ကြည့်ကြည့်ရပါတယ်ကိုတခါဝယ်ထားတဲ့ဟာကိုရထားပြန်ကြည့်48နိုင်အတွင်းအခောက်ခောက်ခါခါကြည့်လို့ရပါတယ်48နိုင်တင်းထားလို့ရပါတယ်ဇက်ကားတကားကိုဟုတ်အမထိုင်းကနေဘယ်လိုဝယ်လဲပြောပါဦးထိုင်းကနေဝယ်လဲထိုင်းကနေဝယ်ဖို့ဆိုလို့ရှိရင်လည်းအခုပေါ့နော်တကယ်လို့တချို့ကလည်းထိုင်းမှာနေတာပဲမဲ့ KP တို့ဘာလို့အကောင့်ဖောက်ထားတဲ့သူတွေရှိရလေကိုယ့်ရဲ့ဖုန်းထဲမှာ KP တို့ AYP တို့ဒီလိုမျိုးတွေရှိတယ်ဆိုလို့ရှိရင်တော့တို့ကတခါတည်းတိုင်းရိုက်ဝယ်လို့ရတာပေါ့နော်တကယ်လို့အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်လည်းဒီဘက်မှာလည်းဝယ်ပေးမဲ့သူကapplication လေးကို down ထားဟိုဘက်မှာလည်း call လေးကိုဟာနည်းနည်းဝင်ပြီကျွန်တော်အဲဒီလိုလေးဆိုအစင်အားအစင်ပြီးသွားပြီအခုမှအစင်ပြီးသွားတယ်ကျွန်တော်လည်းအဲဒါလေးဆက်ပြီးတော့ပါဆိုဒီဘက်ကနေပြီးတော့ဝယ်ပေးလို့ရတယ်ပေါ့နော်ဟုတ်ကုတ်ဖော်လေးဒါလေးပါလားကျွန်တော်တို့ကလေဒီနေ့ကလေနည်းနည်းလေးဟိုတော့တော့ဒီ live နဲ့ပတ်သက်ပြီးတော့ရှင်းချင်ရှင်းချင်ရှင်းချင်နည်းနည်းလေးအတင်းကြောင်းလေးရှိတယ်ဆိုတော့အိမ်တော်ကြောင့်မိနစ်40အိမ်တော်ကြောင့်မိနစ်40အဲပြောစရာကြီးပါတော့ခုအရင်ကျွမ်းသွားပြီဟုတ်တယ်ဝေမန်းနီနဲ့ရတာလေရတယ်နော်ဝေမန်းနီနဲ့ရတယ်ကေပေးနဲ့လည်းကေပေးနဲ့လည်းရတယ်ဝေမန်းနီပေးလည်းရတယ်နှစ်ပတ်တကားတင်ပေးပါတဲ့စူးစမ်းတော့မယ်တကယ်ကိုတကယ်အဆင်ပြေပြေဖြစ်ပြီး control လုပ်လို့ရပြီဆိုရင်နောက်ဆိုရင်နှစ်ပတ်တကားလောက်ကတော့အဆင်ပြေပါနှစ်ပတ်တကားမဟုတ်တရက်တကားကျောလာတယ်ကျောလာတယ်ပါတယ်ခေါင်းလေးနဲ့ရိုက်မယ်เนาะတရက်တကားတရက်တကားဆို live ပဲတော့အခုကမို့ live ပြင်တာလည်းနည်းပြီးတဲ့ပိုင်းတော့မှတ်တယ်ဆက်မှတ်တယ် like cut ဒီနာလည်းနေရပြီတဲ့အဲသမီးတော်လေးရှင်းစင်းသမီးတော်လေးကျေးဇူးပါဒီနေ့ဝေဝါလေးထားပါလေဒီတခြားသူအတွက်လက်မှတ်ဝယ်ရန်ဆိုတဲ့ဟာကိုနှိပ်လိုက်ရင်တော့လေဒီလိုမျိုးဖြစ်သွားမှာနော်ဖြစ်သွားတဲ့ခါကျရင်ဘသူအတွက်ဝယ်မလဲပေါ့ဆိုတော့ဒီနေရာမှာကြောက်တခြားသူရဲ့ကုန်နံပါတ်ကိုရိုက်ချက်ပြီးတော့ဝယ်လို့ရတယ်ဒါလေးကိုနှိပ်လိုက်လို့ရှိရင်ကြတော့သူစကန်လေးပေါ်လာတယ်အဲ့စကန်လေးပေါ်လာလို့ရှိရင်ကိုဘက်ကဒီလိုဟာလေးကိုပို့လိုက်တယ်ဆိုလို့ရှိရင်ဒီစကန်လေးကိုနှိပ်ပြီးတော့သူကကုန်နံပါတ်တန်းပေါ်သွားချက်ခနဲ့ပဲအရင်မြန်တယ်မြန်တယ်နော်အရင်မြန်တယ်တော့ဒီစကန်လေးကိုပေါ့နော်အဲ့စကန်နေရာကဒီနေရာမှာရှိတယ်ဒီနေရာမှာရှိတယ်ဒီမှာအသုံးပြုကုန်နံပါတ်တဲ့ QR code တဲ့ဆိုတော့ကိုယ့်ရဲ့ QR code ကိုဘယ်မှာရှာအောင်မှာလဲဆိုပြီးတချို့ကမသိဘူးပေါ့နော်ကိုယ့်ရဲ့ QR code ကိုရှာဖို့ဆိုရင် application ရဲ့ညာဘက်အောက်ဆုံးထဒီမှာလူပုံလေးရှိတယ်ရှင်အဲ့လူပုံလေးကိုနှိပ်လိုက်ပြီးွားရင်သူကဟိုဘက်ပေါ်လာတဲ့နေရာရဲ့အချောင်းလေး၃ချောင်းနှိပ်ဒီနေရာလေးထွက်လာဒီဟာလေးကိုထွက်လာပြီဆိုရင်ဒီနေရာမှာကိုယ့်ရဲ့ QR code ဆိုတာလေးရှိတယ်။ဒီ QR code လေးကိုနှိပ်လိုက်လို့ရှိရင်ဒါလေးထွက်လာပြီပေါ့နော်။ဆိုတော့ကိုယ်ဝယ်ပေးစီခြင်းနဲ့သူကိုယ့်ရဲ့ QR code လေးကိုလှမ်းပို့လိုက်ရင်ရတယ်။အော်။အားလေးရပြီ။ TV နဲ့ drive ကြည့်လို့မရပြီပါဘူးနော်။ရပြီလား။ဟုတ်ပါဘူး။ကိုကြီးတော့လက်မဝယ်။သူတို့အမေသားဆုံးကလက်မဝယ်။လက်မဝယ်ရ။လက်မဝယ်ရ။အမေကြလဲဆိုတော့လက်မှတ်ဝယ်ရဆိုတဲ့ကိစ္စလေးဆိုတော့နည်းနည်းတစ်ခေါက်ထပ်ရှင်းပြပါမယ်။ဒါကတော့ကိုယ့်ဟာကိုယ်ဝယ်တာပေါ့နော်။အခုအစင်မပြေတာကဒါဒီရလာမှာတိတ်မရှင်းတဲ့ဟာသူများကိုဝယ်။သူများဝယ်ပြီးဟုတ်တယ်။ထိုင်းမှာမို့လို့တဲ့ဝယ်ထားပြီးရင်အားတဲ့အချိန်မှာကြည့်လို့ရလားခင်ဗျာ။ထိုင်းမှာဝယ်ထားတယ်ဆိုလို့ရှိရင်အားတဲ့အချိန်ကဘယ်လိုကြည့်လို့ရလဲဆိုတော့တစ်ခေါက်ဝယ်ထားရင်ဇက်ကားတက48နာရီခံပါတယ်ခင်ဗျာ။အဲ48နာရီအတွင်းမှာဘယ်နှခါကြည့်ရပါလဲ။
48နာရီကျော်ရင်တော့မရဘူး48နာရီကျော်ဝိုင်းတော့မရဘူးเนาะနောက်တစ်ခါထပ်ဝင်ရမှာပေါ့မကြည့်ပြီးသေးဆိုတော့ပေးရဆိုပိုကောင်းတယ်ပေးရနော်စနေနေ့မနေ့လောက်ဝယ်ထားဝယ်ထားရင်စနေနေ့တနေ့နေ့နှစ်ရက်ကိုကိုအားတဲ့အချိန်ဝင်ကြည့်လို့ရတယ်အင်းအာတခြားသူတွေဝယ်ပေးရင်ကျွန်တော်ကြွားဖို့ထက်ရှင်းပြအောင်ကျွန်တော်လည်းနည်းနည်းလေးအမပြောတဲ့ဟာကိုသဘောပေါက်သလိုနဲ့တိတ်သဘောမပေါက်ဘူးဖြစ်နေတာအချာဘောသားကိုဖြစ်အချားသူတွေဝယ်ပေးရင်ဆိုရင်ဒီအောက်မှာလေလက်မှတ်ကိုကျွတ်တင်လက်မှတ်ဝယ်ရင်အချားသူအတွက်ဆိုတာလေးကိုနှိပ်လိုက်ရောအဲ့ဒါကိုနှိပ်ပြီးသွားနှိပ်ပြီးသွားရင်သွားပြီးဒီဟာဘီဟာအရင်ဝင်လာတာလည်းတော့မသိဘူးသဘောတူပါတယ်ဆိုတာလေးတော့နှိပ်ရမှာပေါ့နော်ဒါကိုအတွက်ပဲဝယ်ဝယ်သူများအတွက်ပဲဝယ်ဝယ်သဘောတူပါတယ်မြင်ရင်တော့သဘောတူပါတယ်လေးကိုနှိပ်ပေးတယ်နော်ဝင်ချင်းမှ48နာရီအကျုံးဝင်တာနော်တဲ့အဲ့လိုနှိပ်ပြီးသွားပြီးဆိုရင်သွားပါလေးပေါ်လာလဲဆိုတော့ဒီကုန်းနံပါတ်ကိုရိုက်ချက်မလားစကန်ဖတ်မလားပေါ့ဆိုတော့ကိုဝယ်ပြီးချင်တဲ့သူက A20 ဘာညာပေါ့နော်ကုန်းနံပါတ်ရှိရဆိုလို့ကိုကကုန်းနံပါတ်ကိုတိတိကျကျရိုက်ချက်နိုင်လဲဆိုရင်တော့လေကုန်းနံပါတ်ကိုရိုက်ချက်ပေါ့အဲ့လိုမဟုတ်ဘူးဆိုရင်ကျတော့ဒီညလေးကိုနှိပ်လိုက်ရောမယ်ဒီညလေးကိုနှိပ်လိုက်တာနဲ့သူကတယ်လီဖုန်းရိုက်တယ်လို့စကန်လေးဖြစ်သွားတာပေါ့နော်စကန်လေးဖြစ်သွားပြီဆိုရင်ဟိုဘက်ကလူရဲ့ QR code ကလေးကိုထောက်လိုက်ရောမယ် QR code လေးရှေ့မှာထောက်လိုက်ပြီဆိုတာနဲ့တခါတည်းကုန်းနံပါတ်ရအောင်ကိုဝယ်ပေးမဲ့သူကို QR code ပို့မလား scan ပို့မလားကြိုက်တာပို့ဖို့ပို့ပေါ့နော်ဟုတ်ကဲ့ဆိုတော့ဒီမှာကိုယ့်ရဲ့ QR code လေးရှိတယ်လို့ဒီညလေးမှာဆိုတော့လူပုံလေးကိုနှိပ်ပြီးသွားရင်အပေါ်ကအချောင်းလေးတုံးချောင်းနှိပ်တာနဲ့ဒီ box လေးကြာလာဟုတ်ဆိုတော့ဒီနေရာမှာကိုယ့်ရဲ့အသုံးပြု QR code ဆိုတာလေးရှိတယ်ဟုတ်အဲတင်းတမီးလေးကျေးဇူးပါအော်မခုနကတယောက်ကရေးထားတာအဲ तू ကပြန် तू ကရှင်းပြကူတာနဲ့တူပါတယ်အမစကြည့်မှာ48နာရီအတွင်းဟုတ်တယ်စကြည့်မှာဟုတ်ပြီဝေရံနဲ့48နာရီမဟုတ်ဘူးစကြည့်တဲ့အချိန်48နာရီဒါတော့ဟိုဟာဘူးကျွတ်ကျွတ်ကျွတ်တင်လက်မှတ်ဆိုတော့လေအော်ကျွတ်တင်လက်မှတ်ဆိုတော့ကျွတ်တင်လက်မှတ်ကတော့ဟောစကြည့်မှာစကြည့်မှာ48နာရီကိုကဒီအခုစကြည့်လိုက်တယ်စကြည့်လိုက်တယ်ကိုကမအားဘူး48နာရီအတွင်းပြန်ကြည့်လို့ရတယ်ကြည့်လို့ရတယ်အဲ့ဒါလည်းမတစ်ချက်လေးဒီဗီဒီယိုရော့ကော့လုပ်လို့တိုင်းကြည့်လိုက်အောင်ပေးမှာပေးလို့ပြီးတော့ဟိုများများပို့ပေးလို့ရမလားဆိုတဲ့ဟာလေးကိုလေမတင်တင်းနဲ့တစ်ချက်တိုင်းကြည့်ပြီးတော့လည်းပြောပြပေးမယ်နော်အကုန်လုံးစင်ပြောင်းလို့လေဝင်းကြီးလေးကိုတဲ့ဗီဒီယိုရော့ကော့လုပ်ပြီးတော့ page မှာတဲ့ page မှာပင်လုပ်ပြီးတော့တင်ပေးထားပါလားပင်ထောက်ပြီးတော့ဒီနေ့ဟုတ်တယ်အဲ့ဒါအကောင်းဆုံးပါဟုတ်တယ်နောက်တစ်ခုကလေ save ရဲ့ online cinema page မှာလေအဲ့ဒီဝယ်နီးလေးရောအကုန်လုံး down နီးလေးရောမတော် video file လေးလုတ်ပြီးတင်ပေးထားရခြင်းဒါပဲပေးတော့လေးခါဟိုမှာလေတော့ကြည့်လို့ရတယ်နော်ဟို save ရဲ့ online cinema page မှာလေဝယ်ဦးရုပ်ရှင်ရုံဆိုပြီးတော့သူကအခုအဲ့ဒီဟာကိုအဲ့ဒါလေးဝယ်တဲ့ new page ထောက်ပေးပါတဲ့ video file ကိုတိုင်းပြန်ပေးလိုက်ပြီโอเคဟိုပင်လေးလက်ထောက်ပေးထားလိုက်ကောင်းပါတယ်ဒီလိုက်မှာထောက်ပေးလိုက်ပါ48နိုင်တွင်ချစ်ချွနိုင်ပါရဲ့ရောပြန်ဖြည့်ပေးခါ thank you ညို့ညို့ကျေးဇူးပါလည်းလည်းဝီကျေးဇူးတင်ပါတယ်ရှင်ဖြည့်နောက်တစ်ခုကလည်းပူကောင်းတယ်ကျွန်တော်ကြောင်လေးဝင်လာမှာတကယ်အရင်ပြင်းတော့ပါဆိုတော့ပြင်းတော့ပါဆိုတော့ကျွန်တော်လည်းဝင်လာတယ်ကျန်ကြီးကျန်ကြီးလာကျန်ကြီးအမောင်လေးကမှလည်းပေါ့နော်ယောဂဆော့ပြီးအိပ်ပျော်သွားတယ်ဆိုတော့အမကယောဂတော့အသေးဆော့တယ်တကယ်ဆော့ပြီးတော့ဆီယမ်မကဆော့တာပေါ့နော်အာရပါရလေးဆော့ပြီးတော့ဆီယမ်မကနည်းနည်းခဏနားလိုက်ဆိုပြီးတော့တက်ပုံမှန်ရှူနားပေါ့နော်ပလက်ကြီးနှံပြီးတော့အဲဘရလက်ပေါ့နော်ပြီးလည်းပြီးတော့အိပ်ပျော်သွားတာနောက်တစ်ယောက်လာလို့မှမရတော့ဘူးယောဂဆော့မလို့ကြာပြီလားယောဂဆော့တာတိတ်မကြာသေးပါဘူးဟုတ်မကြသေးဆိုတာဒီစီကရှူရှူအားပြည့်ရဲ့ okay okay ရှူရှူတော့ရှူအားပြည့်ရဲ့ရှူရှူအားပြည့်အဲရှူရှူအားပြည့်ရှူရှူမပါနဲ့လည်းညွန့်ညောင်းရှူဟုတ်ပါဦးညောင်းတူလည်းဟိုကော်ပြီးညွန့်ရမယ်ရှူဆိုရင်ချစ်ချစ်ရအောင်ဟုတ်တယ်ဟွာ have a at အမဟွာမောင်ရဲ့ဂျင်းစောရဲ့ကံပြပြရဟိုကျွန်တော်ဟွာဟွာကျိုးစားတာတော့မချိုးတော့ကျိုးစားတာတော့เนาะဂျင်းဟိုဟာဗါလေယောဂဆော့တာတော့အိပ်ပျော်အောင်ဆော့တာတော့ရှမ်းနေကျိုးစားတာနော်မော်လေးချင်မှလာဆော့မယ်เนาะနေမပြအောင်နေမပြကျွန်တော်ရှိလာဆော့မယ်လို့ပြောတာအဲရွှေရွှေတဲ့အမလည်းသူလိုပဲရွှေလည်းအဲ့လိုပဲရွှေလည်းအနစ်ပြေတော့မယ်လားမယ်ဆိုတော့အဲ့အမေကြောင်လေးပြောင်းဝင်ပြောင်းအဝင်မှာခဏတိုင်းပါတယ်။အော်မော်လေးနဲ့ရိတ်ထားတဲ့ကားလေးရှိတယ်။အာကျွန်တော်နော်လောင်းဆိုတဲ့ကားလေးဒီချိန်လည်းအားပေးကြအောင်နော်။ဒါတော့ကျွန်တော်တို့ဒီမှာအထူးတရုပ်ဆောင်တည်ဒီငွေဥရဲ့ online ဆင်နေမှာကြောင်ညာဝင်တာပေါ့နော်။ကြောင်ညာဝင်တဲ့ကားလေးပဲ။အဲမကြမီလာမီ။နာမီမြောင်း။အဲ
ဆိုတော့အခုကျွန်တော်ကအမောက်ဘာထပ်ပြီးတော့ရှင်းပြစေခြင်းလဲဆိုတော့အခုမအားတို့အဲဒီကတ်ဆမ်းမဲတွေပေးမဲ့လက်ဆောင်လေးတွေဗာလေးတွေညာလေးတွေအမရှင်းပြပေါ့ပြီးတော့ promotion ကဘယ်လိုပေးထားတာလဲနော်အမတို့ကတ်ဆမ်းမဲစီစဉ်ရဘယ်လိုလဲအဲ့ဒါလေးရှင်းပြပေးပါဦးနည်းနည်းကြာသွားပြီဆိုတော့နောက်တက်လာတဲ့လူတွေမသိပါဘူးပြန်ပြီးတော့ပြန်ပြတာလက်မကဘယ်ဒီလာကုန်ထီက1500ဆိုတဲ့ကြောင့်လေဆိုတော့အမပြောတဲ့ဟာလေးကပြန်ပြောပြီးမတို့ဥကုံက August 17ရက်လာမဲ့ August 17ရက်နေ့မှာပြမှာပေါ့နော်အဲဒီဥကုံကားကိုအခုချိန်ဝယ်မယ်ဆိုရင်မတို့ကလကုံအထည်ကို 40% discount လက်မှတ်တစ်စောင်ကို1500နှုန်းနဲ့မတို့ promotion ချထားတယ်40ရာခိုင်နှုန်း discount ပေါ့နော်ဆိုတော့နောက်လ August 10ရောက်မှဝယ်မယ်ဆိုရင်တရက်နေ့ကနေ10ရက်နေ့ထိဆိုရင် 20% discount ဆိုတော့နည်းနည်းလေးဟို discount ရော့သွားတာပေါ့နော်အဲတော့လက်မှတ်တစ်စောင်က2000ဖြစ်သွားဆိုတော့ဒီ1500နဲ့ပဲဝယ်ဝယ်2000နဲ့ပဲဝယ်ဝယ်ကန်ဆယ်မဲ့အနေနဲ့ဆိုရင်မတို့ကဒီစိတ်လက်စွပ်တခွင့်ပါမယ်အဲစိတ်လက်စွပ်ကိုလည်းအမှုပညာရှင်တယောက်ယောက်နဲ့ပေါ့နော်သူမြန်မာနိုင်ငံရဲ့တနေရာမှာရှိတယ်ဆိုရင်တော့ပေးမယ် surprise ဆိုသူ surprise ရောက်တဲ့အထိကိုမတို့တော့ပေးမယ်အဲ့ဒါမှဘယ်တော့လောက်ပေးမလဲတော့ဟုတ်ပါဘူးအဲ့တော့မတို့က August 17ရက်နေ့လောက်ကို live လွှင့်ပြီးတော့မဲဖောက်ပေးမယ်ဟုတ်ပါပြီဟုတ်ပေါက်တဲ့သူကိုအမှုပညာရှင်တယောက်ကနေပြီးတော့ surprise လာပေးမယ်။ပေါက်တဲ့နေရာဖြစ်လို့လာပို့ပေးမယ်။ပေါက်တဲ့နေရာဖြစ်လာပို့ပေးမယ်။ဘာလို့ဆိုလဲ။အလဲကိုရွတ်တယ်။အလဲကိုရွတ်ချစ်တယ်နော်။အဲ့ဒါချစ်ရမယ်။ရမ်းချစ်ရကောင်းတော့ပါ။ချစ်ရမယ်။ဒါပေမဲ့ပြောမှာပြော။ဒါပေမဲ့ဒါပေမဲ့တော့ဘုံပေးမချစ်ဘူး။ကလာပြောရလေသူ့ချောချောလာရင်ဆိုတော့ကြောင်းခဏခဏပြောရပြောရတော့တော့တုံ့ပြန်မှုမရှိဘူးဖြစ်အမကျွန်တော်တို့အောင်ပွဲခံကြမှာပါအောင်ပွဲဆက်ခံကြရှင်းတော့ပြောသူစက်ကျဉ်ပညာရှင်ခေါ်မယ်နော်ခေါ်လို့ရပါလေခေါ်လို့ရအာခေါ်ပေးပါမယ်တဲ့အတက်နိုင်ဆုံးပေါ့နော်အားရဆုံးဝေဒီကခေါ်ပေးမယ်တဲ့အဲကိုညီရဲ့အင်ဂျင်လက်မောင်းလေးနည်းနည်းခောက်ပေးပါမာဆယ်ကွဲ့နေရကဲကဲတောင်းဆိုတယ်တောင်းဆိုတယ်တောင်းဆိုရင်တော့ကြောက်ရအောင်ပါလေတောင်းဆိုလို့ရတာတော့ကြောက်ချင်လို့လို့ဆောက်တာဟိုကတောင်းဆိုပဲနဲ့ခောက်တဲ့အခါကျတော့လက်မောင်းကြီးကြွားတယ်ဖြစ်မှာဆိုလို့ဟုတ်လားလက်မောင်းလေးနဲ့ပုံပြေသွားပါဆိုအာနောက်တစ်ခုလည်းဒါပြီးတော့ဒါကျွန်တော်တို့ဒီအခုငွေဥဒီ apps ကိုဘယ်လို download လုပ်ရလဲဆိုတာလည်းပြောပြရင်ဒီနေ့တူတူလေးတိုက်ပြီးတော့ထောင်းလိုက်ပါလားကိုညက်ထောင်းမိတာလားကျွန်တော်ထောင်းမိတာအမထောင်းပြီးဖြုတ်ပြီးဝါပြန်ထောင်းလို့ရအေးဒီနေ့တူတူထောင်းရအောင်ထောင်းမယ်လေအေးဟုတ်တယ်ဒီမှာထောင်းပါလိမ့်မယ်ဒီမှာ download လိုက်မယ်ဒီမှာဟိုအာဒီထောင်းနေရသိမ့်မရထောင်းမရရတယ်ရတယ်အဲ့တော့ကျွန်တော်တို့ဟိုလေးလေး download လေးကိုကျွန်တော်နဲ့တူတူထောင်းရမယ်အာဒါကတော့ iOS ပေါ့နော်Android နဲ့တောင်းလိုက်ကိုကြီးရော Android တော့မကျွန်တော် Android တူတူပဲဟုတ်လား Android တူတူပဲငါဖြတ်ပေးမယ်ဟုတ်ကဲ့အောင်ဖြတ်ပလိုက်မယ်ချောင်းနဲ့ငွေတင်လေးကိုချစ်လို့အားပေးတယ်ကိုကြီးကိုတော့လင်းညို့လို့မြင်နေသေးတယ်ဟုတ်တယ်လင်းညို့တဲ့ဆိုတော့လာအောင်ပေးကြီးကလင်းညို့တဲ့ဆိုတော့မှာကိုကြီးဟုတ်ကဲ့ Play Store လေးဟုတ်ကဲ့ဒီမှာပါဒါကျွန်တော်တို့ဒါ Android နဲ့ပါကျွန်တော်တို့နေရကြတော့ကျွန်တော် Android ဖုန်းတွေသုံးတာများပါတယ်ဒီဆိုတော့ဒီမှာပါ Google ဒါလေးပါဟဲ့ရောက်ပါတယ် Play Store Google Play Store ပါဒါလေးပါ Play Store ကိုနှိပ်မယ်နော် Google Play Store ကိုကျွန်တော်တို့နှိပ်လိုက်ပါမယ် Google Play Store နှိပ်လိုက်ပါပြီ Google Play Store ရောက်သွားပါပြီ Google Play Store တူတူဒေါင်းရမယ်နော်တူတူဒေါင်းကြမယ်တူတူဒေါင်းကြမယ် Google Play Store ရောက်သွားပါပြီ Google Play Store မှာကျွန်တော်တို့ကSilva X ဆိုပြီးတော့ရိုက်လိုက်တာနဲ့ကျွန်တော်တို့ဒီမှာသုံးခုမြောက်မှာ Silva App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  App ဆိုပြီးတော့မှာပေါ်ပါတယ် Silva App ဘာမြင်ကြလဲ Hey ရောက်ပါမယ်သမီးလာရှာပြီဒီမှာပါ Silva App App Silva App Silva App ဒီလိုလေးပေါ်ပါတယ်ဟိုလေးဒီဘွားလေးပုံစံလေးဟောခုနကကျွန်တော်တို့ပုံအောင်ဆုံးပြလိုက်တဲ့ဟာအဲ့အဲ့ဟာမျိုးလေးနေဒီလိုလေးပေါ်လာပါပြီဒီလိုလေးပေါ်လာပါပြီအဲ့လိုလေးပေါ်လာပြီဆိုလို့ရှိရင်ကျွန်တော်ဒီ apps ကို download ဆက်လိုက်ပါမယ်ဒီလိုလေးပေါ်လာပါတယ်အဲ့ဒါလေးကိုကျွန်တော်တို့ install ပေးလိုက်ပါပြီ install နေလိုက်ပါပြီ install နေလိုက်ပါပြီ okay install နေတော့ရသွားပြီခင်ဗျာ
ยาดว่าบีเข็มยาก็ลองช่องนี้อ๋อเลยเรื่อยๆเลยหรออันนี้ด้วยเยอะจริงๆมันช่วยหนักฝันเยอะจริงๆมันนี่ช่วยหนักฝันดีกว่าเอ๊ะต้องช่อเลยช่อตาลิ้นหน้าไหลตาเอ๊ะอะไรดีเนี่ยมันจะช่อหลุดไปช่อหลุดไปด้วยไปดูสิเราเรา Android ของมันดีโลนี้ปล่อยแล้วว่าไหมเนี่ยทีละว่าทีละนี้ปล่อยแล้วไหมไอ้ลูกปล่อยแล้วสิเราเรา Open สุดระดับนี้แล้วสิที่เราอยากมาแล้วตามเหมือนเอาไว้ตามเหมือนเอาไว้โฟนนัมเบอร์เลยย้ายแค่ไหนไหมไอ้ที่มาเราโฟนนัมเบอร์เลยย้ายแค่ไหนไหมကိုရဖုန်းနံပါတ်ရိုက်ထည့်လိုက်မယ်။ကိုကြီးပြားလို့ထူပေးတယ်၊ထူပေးတယ်ပါ။ပြား။ဆိုတော့ဒီမှာဖုန်းနံပါတ်ရိုက်ပြီးသွားရင်ကျွန်တော်တို့လိုစကားဝက်ဆိုပြီးတော့ပေါ်လာမယ်။အဲ့ဒီမှာကိုကြိုက်တဲ့စကားဝက်ကိုကထည့်လို့ရပါတယ်။အဲ့ဒါကကြတော့လေဒါမတော့ဟိုဟိုပါဘောနော်အဟောင်းမလို့ပေါ့နော်။ကိုကဖုန်းနံပါတ်ဒီပါလေရှိပြီးသားဖြစ်တဲ့ကြောင့်မို့သူကစကားဝက်ရိုက်ထည့်ရင်အစ်စ်ကိုတန်းရောက်သွားပါနော်။တခါမှမလို့ရသေးဘူးဆိုလို့ရှင်တော့အဲ့ဒီနေရာမှာ OTP จ่าไหล OTP ตกแท้ยันဆိုတဲ့နေရာนี้တစ်ဆင့်ဝင်ဝင်มาတော့เนาะအဲ့ OTP ဆိုတာကျွန်တော်ဒီဖုန်းနံပါတ်ရိုက်ချက်ပြီးသွားလို့ရှိရင်ဖုန်းထဲကိုကျွန်တော် OTP message လေးဝင်တာအဲ့ OTP message လေးကိုအဲ့ OTP နေရာလေးမှာရိုက်ချက်လိုက်ရုံပဲပေါ့เนาะဟုတ်ကဲ့အခုကတော့ OTP send ပြီးသွားပြီဆိုတော့ password ချစ်စုသမီးရေအဲ့ဒါพอดีมีอยู่จะพร้อมมั้ยโอเคแล้วဆိုလို့ရှိရင်ကျွန်တော်တို့ဒီထဲကိုရောက်သွားပါပြီခင်ဗျာဒီထဲကိုရောက်သွားပါပြီဒီထဲကိုပြီးသွားပြီဆိုတော့ဟုတ်ကဲ့ဟုတ်ကဲ့ sorry ခဏရေရှာတယ်ဒီကိုရောက်သွားပြီဒီမှာဒီကိုရောက်သွားပြီဒီကိုရောက်သွားပြီဒီကိုရောက်သွားပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဇလန်တွေ့ရတော့မရှိသေးပါဘူးဆိုတော့ကျွန်တော်တော့လည်းဥရုပ်ရှင်ဆိုတဲ့ channel ဝင်လိုက်ပါမယ်မထောင်းတဲ့ကိုညီချစ်တဲ့နော်တဲ့မခမခမချောအောင်မချောလို့မရဘူးဗျာစကားဝဲမေ့သွားရင်ဘယ်လိုပြန်လုပ်ရမလဲစကားဝဲမေ့သွားရင် password မေ့သွားရင်အဲ့ဆိုရင်ဟိုက password မေ့နေပါသလားကိုနှိပ်လိုက်ရအော် password မေ့နေပါသလားကိုနှိပ်လိုက်ရပါတယ်တဲ့ B1 ကိုပေးခြင်းနဲ့ဟာပြန်ပေးတယ်အဲ့အဲ့ B1 တော့ကိုပေးခြင်းနဲ့ password ကိုပြန်ပေးလို့ရပါတယ်တဲ့ဟိုဟာလေးလေးပြောင်းသွားတဲ့ဟာလေးရှိတာဟိုအမှန်လေးဂျိုတင်နံပါတ်ဝယ်ပြီးသွားပြီဆိုရင်အကူဒီတစ်ခါတည်းညာနဲ့တူတူသူများကိုဝယ်ပေးချင်လို့ရတယ်။ကိုကြီးဘယ်သူ့ကိုဝယ်ပေးချင်လဲ။ဒီမှာတယောက်ယောက်ကိုတစ်ခါတည်းဝယ်ပေးချင်လို့ရတယ်။ငါကဲ၊ကဲ၊မေးကြည့်လိုက်။ကဲကျွန်တော်တို့အခုဒီကိုကြီးကလက်ဆောင်အဲဒီဥခွန်ဆိုတဲ့ဇာတ်ကားလေးဒါဩဂတ်7မှာပြပါမယ်။ကျွန်တော်အခုဒီထဲကတယောက်ကိုကျွန်တော်ဒီလိုလုပ်မယ်။အဲဒီထဲကတယောက်ကိုကျွန်တော်ဥခွန်ရုပ်ရှင်လက်မှတ်လက်ဆောင်ပေးမယ်အခုတခါတည်းဝယ်ပြီးတော့တခါတည်းပို့ပေးမယ်နော်မကြည့်ရသေးတဲ့ဟာလေးမကြည့်ရမဝယ်ရသေးတဲ့မဝယ်ရသေးတဲ့လူတစ်ချက်မဲ့ပေးပါလားပြောပေးပါလားမဝယ်ရသေးတဲ့လူလေးကိုမဲ့ပေးတို့ကြကြတော့ဟိုပြောင်းသွားတာအလကားပဲလေဝယ်ပြီးသားဆိုရင်ထက်ဝယ်လဲအလကားပဲလေဟုတ်ဟုတ်အခုဒီဥက္ကွန်ဇကာလက်မှတ်ကိုမဝယ်ရသေးတဲ့လူလေးမဲ့ပေးပါကျွန်တော်လက်မှတ်ဝယ်ပေးပါမယ်ဒါမဲ့ပေးမယ်ဟိုရွှေစင်ဒီကိုဒီပါလေချစ်ချစ်ဒီလိုပါအဲရှင်မုံလေးမအားလို့ပါဘယ်လိုရမိထက်ထွက်သွားတာဘာကြောင့်လဲအဲ့ဒါလေ update မလုပ်သေးလို့ဒီလားအဲ့ဒါမျိုးကလေဆော့ဆော့ဝယ်ပြီးသွားတယ်ဆိုရင်လည်း update လုပ်လို့ရတယ်ဆော့ဆော့ play store ဆိုလည်း play store မှာသွားပြီး update လုပ်တကယ်လို့ဟို iOS ဆိုလည်းလေဒီလိုမျိုးဆော့ဆော့သူ့ရဲ့နေရာမှာပေါ့နော်သူ့ကိုပဲနှိပ်လိုက်သူ့ကိုပဲနှိပ်လိုက်လို့ရှိရင် update ဆိုရင် update ပေါ်လာမယ်အဲ့ဒါဆိုရင် update လေးတစ်ချက်လုပ်ပြီးจาลีปูละนี่มันช้อเยอะนะไอ้ตูอูเลยแกชุบกองสรเอาผู้อู้กุนยุศิละแมกลิลักษณะไว้ไปขึ้นมาลักษณะไว้ไปขึ้นโลลักษณะไว้ไปขึ้นมาเลยไม่จี้อ่ะดีแล้วดูแม่เมบาไม่จี้อ่ะดีแล้วดูนี่อ๋อบ่มวยอ่ะดีแล้วบ่มวยอ่ะดีแล้วดูนี่บ่มวยอ่ะดีแล้วดูนี่แม่เมบาบ่มวยอ่ะดีแล้วดูแม่เมบาอู้กุนซักกะเล่แม่ไม่เวยอ่ะดีแล้วดูจนลักษณะไปบ่มั้ยมวยอ่ะดีกูเลยคุมาเปลี่ยนเวจิ้มโลโอเคโอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီတိုင်းတော့လက်ဆောင်မပေးဘူးကျွန်တော်မေးခွန်းလေးတစ်ခုမေးခြင်းပါတယ်အရန်ွယ်ပါတယ်အရန်ွယ်တဲ့မေးခွန်းလေးတစ်ခုမေးမယ်မှန်တဲ့သူကိုဥက္ကုလက်မှတ်ဝယ်ပေးမယ်အာဘာလဲဆိုတော့အဲ့ဒါမပြောခင်လေးနော်ဟိုမှန်သွားပြီဆိုရင်ကုတ်ကလေးပို့ပေးနော်ခုချက်ချင်းဝယ်ပေးမယ်ဟုတ်တယ်ဆိုတော့ကုတ်ရှာလို့ရတဲ့နေရာလေးကိုပြောထားရနော်အဲ့ဒါလေးကို DCB ကိုပို့ပေးနော်โอเคဆိုရင်ကျွန်တော်အခုမေးခွန်းလေးတစ်ခုစမေးပါမယ်အဲ့ဒီမေးခွန်းမှန်တဲ့သူကိုဥက္ကုလက်မှတ်ကျွတ်တဲ့လက်မှတ်လေးကျွန်တော်
လက်ဆောင်ပေးပါမယ်မိဘကအရန်လွယ်ပါတယ်အရန်လွယ်ပါတယ်ကျွန်တော်ဘာနေသားလဲကျွန်တော်ဘာနေသားလဲအင်ကူကျွန်တော်ဘာနေသားလဲမှန်တဲ့သူဟိုမွေးနေ့ဒိတ်ဆိုသူအရန်များပါမယ်စဉ်းစားဆက်ပါမယ်ဘာနေသားလဲမှန်လို့ရှိရင်ဥပ္ပံလက်မှတ်လက်ဆောင်လက်ဆောင်ပေးမယ်ဟာလာမော်လေ9ရောက်ဆိုရင်9မျိုးဟာ9ရောက်လို့9မျိုးမေးလေ9မျိုးမေးလိုက်ပေါ့အခုဒါဆိုသူတော့အကုန်လုံးဝိုင်းပြောโอเคโอเคဟုတ်ပြီโอเคအဲ့ဆိုလို့ရှိရင်အခုကမှန်တဲ့လူတယောက်ကိုရင်ဝင်ပြီးမှတခါတည်းတည်းနေအော်လိုက်မယ်နော်ကဲချိန်ထားပြီဘာနေသားလေကျွန်တော်ဘာနေသားလေမှန်အောင်ပြောနိုင်တဲ့သူကိုဥခွန်ရုပ်ရှင်လက်မှတ်အခုတခါတည်းဝယ်ပြီးလက်ဆောင်ပေးပါမယ်အင်္ဂါရဲ့မဆန်ထွေးအင်္ဂါမဟုတ်ပါဘူးခင်ဗျာအင်္ဂါအေးသနာလည်းအင်္ဂါရဲ့မဟုတ်ပါဘူးခင်ဗျာမဟုတ်ပါဘူးအင်္ဂါမဟုတ်ပါဘူးအင်္ဂါမဟုတ်သေးပါဘူးအင်္ဂါမဟုတ်ဘူးဂျာလာလေးမဟုတ်သေးပါဘူးမဟုတ်သေးပါဘူးခဏနည်းနဲ့သာရေးချပလိုက်တခုခုတော့မှန်ပါပဲအရင်ဆုံးမှန်တဲ့သူကိုဝယ်ပေးမယ်ခဏနည်းနဲ့သာရေးချပလိုက်ရေးချလိုက်တောက်လျှောက်ရေးတင်ပေးတယ်တစ်ခါတည်းအင်္ဂါမဟုတ်ရင်ဘုဒ္ဓူးရေးလိုက်ပေါ့ဘုဒ္ဓူးမဟုတ်ရင်ကျောင်းပရိပေါ့ဒီနေ့လာမဟုတ်သေးဘူးဒီနေ့ကနေဒီနေ့ရောက်ပါလေမဟုတ်သေးဘူးအရင်နည်းစပ်နေပဲအရင်နည်းစပ်နေဘုဒ္ဓူးကပြောတာဒီကိုပဲသိတယ်ဘာလဲဘုဒ္ဓူးမဟုတ်ဘုလည်းမသိကဲမှန်သွားပြီခင်ဗျာတစင်းတစင်းမှန်သွားပါပြီစနေသားပါကျွန်တော်စနေသားပါခင်ဗျာတော့တစင်းလက်ကနေလက်ပြပါလေစနေနေ့မရပါဘူးကျွန်တော်တစင်းမှန်သွားပါပြီတစင်းကိုတစင်းရေးပါမီလာလိုက်မလို့စီလာကုတ်တူချိနေလေရလားဟုတ်တစင်းမလို့စီလေကုတ်နံပါတ်လေးပို့ပေးပါစင်တင်ထားပါတယ်သမီးရေတစင်းမှန်သွားပါတယ်ဒီမှာအက်ကိုလာခဲ့လိုက်ပါဒီလိုမျိုးကုတ်နံပါတ်လေးပို့ပေးပါတစင်းကလေဟိုဟာလေးဒေါင်းပေးပြီလာရင် application ကိုဒေါင်းပေးပြီလာရင်application down ไปล่ะตะเซนตะเซนตะเซนไม่รู้ดอกตะเซนยาไว้บดอนี่แล้วดาวพี่แล้วดาวพี่แล้วเนาะดาวพี่แล้วมาแล้วก็ไฮเวย์ทาไล่တော့ CB มาไฮทาไล่ပါ ICB ก็เราတို့ตะเซนยินပြောပါလိမ့်မယ်တစ်ခါတည်းဝယ်ပြီးလက်မယ်เนาะဟုတ်ကောနောက်နေကိုမတော်ခင်ဒါလေးတစ်ခုပြောပြမယ်เนาะနောက်နေကိုမတော်ခင်လေซอซอတုံးကตัวไปแล้วบ่แล้วไม่เอาพี่ก็มายาฮู้ดิบายล่ะစောစောတော့ကလေဟိုစောစောတော့ဆိုင်ကလေးပြောက်နေလို့အင်းတက်ဂျွတင်လက်မှတ်ဝယ်ရန်ရဲ့အောက်မှာအခြားသူတက်ဂျွတင်လက်မှတ်ဝယ်ရန်ဆိုတာလေးရှိတယ်အခုလိုမျိုးလက်မှတ်ဝယ်ပြီးသွားပြီဆိုရင်ဒီလိုမျိုးလေးပြောင်းသွားတယ်ရှင်ဥပ္ပံရုပ်ရှင်ဇာတ်ကားကို17ရက်8လ2023နဲ့ပြသနေဖြစ်ပါသည်ဆိုပြီးတော့ပြောချင်တာတော့ဒီနေရာမှာဂျွတင်လက်မှတ်ဝယ်ရန်ကို့အတွက်ဆိုတာလေးမရှိတော့ဘူးသူများအတွက်ဝယ်ချင်တာလေးပဲကျန်တော့မယ်ဒီလိုလေးပြောင်းသွားပြီဆိုရင်အဆင်ပြေပြီကိုကြည့်ကျင်တဲ့အချိန်မှာကြည့်လို့ရပြီပြီးတော့နောက်တစ်ခုကကန်ဆယ်မဲ့လည်းအကျုံးဝင်ပြီကန်ဆယ်မဲ့အတွက်ကိုတတ်တက်ကြီးထပ်ပြီးတော့ပို့စရာမလိုတော့ဘူးဝယ်ပြီးပြီဆိုတာနဲ့ရပြီရှင်တကယ်လို့ကိုကဝယ်ထားတယ်ကိုဝယ်ပြီးသွားပြီပေါ့နော်ဒီလိုမျိုးမပြောင်းသွားသေးဘူးဆိုရင်တစ်ချက်ကလေး application ကို update လုပ်ပေးပါနော်အဲ့ဒါလေးပြောချင်လို့ပါ application ကို update လေးလုပ်ပေးပါစောစောကပြောသလို Play Store ဆိုရင် Play Store ကိုသွား save app လို့နှိပ်App Store ဆိုရင်လည်း App Store ကိုသွား Save App လို့နှိပ်ပြီးသွားလို့ရှိရင် Update ကလေးတစ်ချက်လုပ်ပေးပါ Update လုပ်လို့မအောင်မြင်ဆိုရင် Uninstall လုပ်ပြီးတော့ပြန်ထည့်လို့လည်းရပါတယ် Okay အဲ့တော့မေးဖို့မေးတဲ့အစီအစဉ်တွေကိုအရင်စဉ်းစားတာနော်လက်ဆောင်ထပ်ပေးဦးမယ်ဒီတစ်ခါကကျတော့မမတ်ချောလဲဖြစ်သွားပြီဟမ်မတ်ချောမေးချောမတ်ချောမေးကိုမေးပေးပါမတ်ချောမေးတဲ့မေးကိုမှန်တဲ့သူကိုနောက်ထပ်ဥခွန်လက်မှတ်တစားထပ်ပြီးတော့လက်ဆောင်ထပ်ပေးပါမယ်တခါတည်းပေးပါမယ်တစင်ရလာပြီလားလာပြီဟုတ်ကဲ့ပြောလိုက်ပါနောက်ထပ်မေးခွန်းတစ်ခုကိုနောက်ထပ်မေးခွန်းတစ်ခုကိုမမတ်ချောရနာမေးပါမယ်မမတ်ချောရနာမေးတဲ့မေးခွန်းမှန်တဲ့သူကိုဥက္ကွန်ကြိုတင်လက်မှတ်တစ်စောင်ထပ်ပြီးတော့လက်ဆောင်ပေးပါမယ်ခင်ဗျာရတယ်မကတ်ရတယ်ဒီမှာတော့မှန်လို့ရတယ်မှန်လို့ရတယ်ဟုတ်เนาะဟိုဆောစောတော့
ချောရွာလေးဒီဥပုံရိုက်ထားတာဘောနော်လွန်ခဲ့တဲ့ဘယ်နှစ်ခုနှစ်ကဆိုပြီးတော့ဘယ်နှစ်နှစ်လောက်ကဆိုပြီးတော့မှန်းချေပြောထားပြောထားတာရှိပါတယ်မှန်းချေပြောထားတာရှိတဲ့ကြောင့်ဥကုံကားကိုဘောနော်ချောလို့ရိုက်ကူးခဲ့တဲ့ခုနှစ်ကလေးကိုချောပြန်ပြီးတော့ပြောပြပေးပါလားဟာအရန်တွေနော်မှအရန်တွေနော်ခုနကပြောလိုက်တယ်နည်းနည်းလေးတော့မှန်းချေရင်ပေါ့မှန်းချေလို့ရှိရင်လွယ်တယ်နော်အဲ့လိုခုန live အစမှာပြောထားတယ် live အစမှာပြောထားတယ်အာဥကုံကားလေဘာမဆောင်းနေဘာလဲလေကေလေကြီးဘာဟုတ်ရလားဟုတ်ရလားလို့ဟုတ်လေဟုတ်ရလားဆိုတာဟိုမိုဘိုင်းအသေးဥစ္စာဟုတ်ရလားလို့ပြောတာအင်းမယမင်းဟုတ်လားရမင်းနဲ့ကျွန်တော်တို့မင်းကမဆောင်းသေးဘူးရမင်းကမှန်သွားပြီမှန်သွားတယ်မယမင်းကဒီဥက္ကုဟိုလက်မှတ်ကိုမဝယ်ထားရသေးဘူးလားဝယ်ထားသေးဘူးဆိုလို့ရှိရင်မလေးအဲ့ဒါဒါပေမဲ့ချောရတယ်သူဝယ်လို့ရတယ်ဟုတ်ပဲပြီးလို့ရတယ်ချောရတယ်โอเคโอเคစနေပြောနေမယမင်းဟုတ်ကဲ့ဒီခါတည်းပြောလိုက်နော်အဲ့ဒါရှိရင်မယမင်းရဲ့စီဗီလာပေးပါစီဗီကိုလာပေးပါโอเคယမင်းယမင်းကမင်းကမမေးရသေးပဲနဲ့အဖြေကမှန်သွားပါတယ်အဲ့တော့မယမင်းစီဗီကိုလာပေးပါယမင်းကိုလည်းဥက္ကုနံပါတ်တစ်စောင်းထပ်ပေးပါမယ်အဲ့တော့နောက်ထပ်ဆက်မပြောခင်မှာကျွန်တော်ကဒီကိုချက်ပြောချင်ပါသေးတယ်ဆက်ပြောဒီမှာဆက်ဆိုတာဒါလေးတောင်းပါတယ်ကျန်ပါတယ်တည်တယ်ဟုတ်ကျွန်တော်မဟုတ်ကြည့်တယ်လိုက်ချာနေတာမတွေ့လိုက်ဒီလိုမျိုးလေးပေါ့လို့ကြိုတင်လက်မှတ်ဝယ်ရန်ဆိုတဲ့နေရာမှာဒီလိုပြောင်းသွားရမယ်လို့ပြောတာဝယ်ပြီးသွားရင်ဆိုရင်တော့မရှိတော့ဘူးပေါ့နော်ဒီဟာလေးပြောင်းသွားအောင်ဟုတ်တကယ်လို့အဲ့လိုမျိုးလေးဝယ်ထားရင်ဒါနဲ့မပြောင်းသောဆိုရင် application လေး update လုပ်ပေးပါအော် application update လုပ်ရမယ်အဲ့လိုမပြဘူးဆိုလို့ရှိရင်ယမင်းကမှန်သွားပြီเนาะချောတော့ပေးထောက်ပေးတာယမင်းကတကယ်လို့ဝယ်ပြီးသွားပြီဆိုရင်တခြားသူကိုဝယ်ပေးလို့ရတယ်ဝယ်ပေးလို့ရတယ်เนาะအဲ့ဒါ CP မှာပြောလိုက်ပါเนาะဆိုတော့ကျွန်တော်တို့ကလေတခုလေးမြေတားရဲ့ခံကြံရှိပါသေးတယ်ကျွန်တော်တို့အခုဒီ apps ကိုပေါ်လာဖို့ကျွန်တော်တို့အမှတ်မှုတွေကအများကြီးစိတ်ကိုယ်လို့ရောနှစ်ပြီးရောအရင်ကြီးရောအချိန်ရောအများကြီးပြီးပြီးတော့ကြိုးစားထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရှေ့တကားကျွန်တော်တို့ချိန်စာသင်တုံးသွားပြတဲ့အချိန်မှာတွေ့ရတဲ့တွေ့ကြုံတွေဟာခက်ခဲတွေအားလုံးကိုလည်းသိရှိပြီးသားဖြစ်မှာပါအဲ့တော့ကျွန်တော်နောက်ကားတွေတွင်းတဲ့အခါမှာလည်းကျွန်တော်တို့ဒီserver app online application တခုတည်းရနေပဲအဲကြည့်ရှုအားပေးဖို့အတွက်ကျွန်တော်တို့ကလည်းမြေတားရဲ့ခံပါတယ်ခင်ဗျာကျွန်တော်တို့တခြား link တွေကနေလည်းမကြည့်ပေးဖို့လည်းမြေတားရဲ့ခံပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကားတကားဖြစ်ဖို့အတွက်ကျွန်တော်တို့အာ producer တွေကအရင်ကြီးတွေအများကြီးရင်းထားရတယ်နောက်အချိန်တွေအများကြီးပေးထားရတယ်နောက်တစ်ခါတချို့တော့ခုနှစ်ရက်ဆိုအမရင်နေပြီးမှတွေ့လိုက်ရတယ်အာအိမ်ရောက်ပြီးတော့မှအိမ်ရောက်ပြီးတော့မှရိုက်ထားတဲ့ကားအခုလောလောဆယ်အဲ့ဒီအိမ်မှာမနေရတော့ဘယ်နဲ့တခြားသူရဲ့အိမ်မှာပေါ့နော်အမျိုးအိမ်မှာသွားပြီးတော့နေရတဲ့ producer ရဲ့ဘောကအဲ့လိုဖြစ်တယ်ဆိုတော့ဘယ်ကားများဖြစ်မလဲလို့ကျွန်တော်ကပေါ့နော်ဘယ်သူများဖြစ်မလဲပေါ့နောက်တော့ဘယ်ဟုတ်မလဲကျွန်တော်ကားဖြစ်နေတယ်အဲ့ဒီကားဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကိုကြီးကကျွန်တော်ကျွန်တော်ကလည်းအဲ့ဒီကားနဲ့ပတ်သက်ရင်အများအကောင်မကင်းသလိုခံစားနေရပါတယ်တာဝန်ရှိသူလို့လည်းအဲဟိုအများအခိုင်ခံထားပါတယ်အဲ့ဒီကားလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘာလို့ဘယ်လိုလုပ်ပေးရမလဲဆိုတော့လည်းကျွန်တော်အများအားလည်းတွေးနေပါတယ်အရင်ကလည်းကျွန်တော်တွေးခဲ့ပါတယ်စမ်းစားခဲ့ပါတယ်ဒါပေမဲ့လည်းအကြောင်းမျိုးမျိုးကြောင့်ကျွန်တော်တို့ဒါရုံပေါ်မရောက်ခဲ့တဲ့ကားပေါ့နော်အဲ့ဒီကားလေးကတော့ခရိုင်အောင်ကျိုးဆိုတဲ့ဇက်ကားလေးပါအဲ့ဒီကားလေးလည်းကျွန်တော်တို့အများကြီးအားစိုက်ထားပါတယ်အဲ့ဒီကားလေးလည်းထွက်လာရင်လည်းအာဒီ silver egg ကနေပဲအားပေးဖို့အတွက်ကျွန်တော်မြေတားရဲ့ခံချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ producer တွေကအာဒီကျွန်တော်တို့ခေအချင်းတွေရောအချင်းတွေကြောင်းရောရင်းနှီးထားတဲ့အချင်းကြီးတွေကနေ့တည်ကြလာတဲ့ကိုရှိတာလေးနဲ့ဝါသနာပါလုံးလို့ကိုရင်းကြတာဒုက္ခခံကြတာပေါ့နော်ဆိုတော့ကျွန်တော်တို့တွေလည်းကျွန်တော်တို့ခိုင်လည်းရှိပါသေးတယ်အဲ့ဒီနေရာဆိုရင်လေအဲ့ဒီကိစ္စကြောင့်လည်းပါတယ်စိတ်ထဲမှာ emotion ဖြစ်သွားတယ်ဆိုတာလေဟိုသူဆိုရင်လည်းလို့ဘာပဲပြောဟိုဒီမှာကိုကြီးလည်းရှင်းပြလို့ရတယ်ပေါ့နော်သူဆိုလည်းအဲ့လိုခင်မုန်းဆုံးသွားတာပဲလေခင်မုန်းဆုံးသွားပြီးတော့တော့မှဒါရိုက်တာအမေသိရေးခဲ့တဲ့ဇလန်းကိုသူကဟိုဒါရိုက်တာလုတ်ပြီးတော့အကောင့်ထဲပေါ်တာပေါ့နော်အဲ့ဒီကားလေးဆိုတာဒါကတော့ဒါနောက်တင်မဲ့နောက်လာမဲ့ကားပေါ့နော်အဲ့ဒီကားလေးဆိုတာအမားတို့လည်းဒါကျွန်တော်တခါရေးပြောပြတာပေါ့နော်အဲ့ဒီကားရိုက်တော့လေမထောင်နဲ့စက်ခွန်ပဲအဲ့ဒါလေးရိုက်တာဟုတ်တယ်ရိုက်တဲ့အခါမထောင်စက်ခွန်မှာရိုက်ပြီးတဲ့အချိန်မှာလေရိုက်မယ်ဆိုတော့လေဒီစားကြီးကကျွန်တော်ကိုလေဒါတဲ့ရုပ်ရှင်ရိုက်မယ်တဲ့အဲ့ချိန်မှာကျွန်တော်ကဗီဒီယိုမှာပဲမင်းသားဖြစ်သေးတယ်အစဖြစ်ခါစားပေါ့ဟောတဲ့မင်းသားရိုက်မယ်တဲ့ရုပ်ရှင်ကားတချားဘူးသူပါလေးလဲမလို့ရုပ်ရှင်ဆိုတချားတင်မောအာကုံလာတယ်အာကုံလာဖြစ်မယ်ဟုတ်
ရှိလားဆိုတော့ထက်ကျင်မယ်เนาะဆိုတော့ကျွန်တော်အဲ့ဒီကားကိုကျွန်တော်ဟိုဒီဇိုင်းရဲ့ကျွန်တော်မင်းသားအနေနဲ့ငားတယ်ပေါ့ဗျာငားတဲ့ခါကျတော့ကျွန်တော်ထင်တာကတခြားအဲ့လိုဟိုမင်းသားရဲ့အမြိုင်းနဲ့ရိုက်ချရတာဟုတ်ကျွန်တော်တော့ဘယ်မှာရုပ်ရှင်မရိုက်ဘူးသေးတာဆိုတဲ့ခါကျတော့ဒီဇိုင်းကြီးတခြားဘူးပါလဲဆိုတော့ဘသူမှမပါဘူးလေဘသူမှမပါဘူးဆိုတော့ဒီဇိုင်းကြီးစဉ်းစားပါဦးဘာလို့ဆိုတော့ကျွန်တော်လည်းမရဲဘူးဗျာပြောချင်တာဒီစာကြီးကအဲ့တော့ကတတ်သိရှိရှိနဲ့ကိုကျွန်တော်မင်းသားတင်ရိုက်ထားတယ်ကားဆိုတော့ကျွန်တော်မှတာဝန်မကင်းသလိုလဲခံစားရပါတယ်မြန်မာလည်းစိတ်မကောင်းဖြစ်ရပါတယ်အထူးသဖြင့်ဒီစာကြီးဖြစ်နေတဲ့အတွက်ကိုကျွန်တော်ကပို့ပြီးတော့ဟိုခံစားရတာပေါ့နော်ဆိုတော့အဲ့လိုမျိုးလေးတွေအခက်အခဲတွေအများကြီးချားနေလောက်ထားတဲ့ရင်းနှီးထားတဲ့ဇာတ်ကားတွေဖြစ်တဲ့အတွက်ကျွန်တော်တို့ဒီငွေဥ apps ကနေပဲငွေဥရုပ်ရှင်ဝါနေပဲအပေးပါလို့ဘယ်ကားတွေပဲတင်လာပေါ့နော်ဒါမှလည်းကျွန်တော်တို့တော့ပြစ်ဆက်ခဲ့ရတာတွေရင်းနှီးခဲ့ရတာတွေအတွက်လည်းအရင်နည်းလေးတွေပြန်ရမယ်အရင်နည်းပြန်ရမှာပဲနောက်တစ်ခါမရိုက်နိုင်တော့မှသူတို့ဘဝလေးတွေခက်ခဲနေတာလေးတွေတော့လောလောဆယ်ပြေးလဲသွားမှာပေါ့နော်အလူလည်းဖြစ်ပါတယ်ခင်ဗျာဒါလေးကိုလည်းစိတ်ဓာတ်ရိုက်ခံခြင်းပါတယ်ဟုတ်ဒီစာကြီးကဟိုမအောင်ရှင်းပြတယ်အားရတဲ့ဒီစာကြီးဆိုလည်းမရှိဘူးတဲ့ရှိလို့ရိုက်တာမဟုတ်ဘူးတဲ့သူအားတဲ့အဲ့လိုမျိုးဟိုအမွေခွဲတာဟုတ်ကဲ့ဘာမှတော့မရအမွေခွဲတဲ့ခါမှာသူရတဲ့အမွေအကုန်လုံးရှင်းပြရိုက်လိုက်တာဘယ်လိုမျိုးပေါ့နော်ဆိုတဲ့ခါကျတော့တာဝန်ကြီးတယ်လို့ဒါကြောင့်မလို့ကိုကအရန်သူတို့စိတ်တွေတော့အရန်ရောက်တယ်ဆိုတော့အဲ့ဒါမျိုးတွေကြောင့်ပြီးတော့အလူပိတာသမားတွေကတကယ်ပြောရင်စိတ်ထိလို့ရှားလို့အဲ့ဒီကရိုက်တော့ဆိုရင်လည်းမအဲ့ဒီကရိုက်နေတဲ့အချိန်မှာလေဒီစားရည်ရည်အဲ့လိုဒါန်တော့ချရင်းနေလေဟုတ်တော့တိုက်ဆိုင်တာတွေအများကြီးရှိပါဘူးအဲ့တော့ကျွန်တော်အမှရဲ့ကျွန်တော်နားမလည်သေးဘူးကျွန်တော်မသိဘူးအဲ့တော့ကိုကြီးမစားပြီးပေါ့ကျွန်တော်ခုမှကိုကြီးစားမိတယ်တော့ဘာလို့လို့မြင်နေတာလဲဒီစက်ကြီးကိုသူရိုက်နေတဲ့အခါကျတော့နောက်ဆုံးအဲ့ကားရိုက်တဲ့ချိန်မှာလေစက်တင်နေတော့စက်ဒီစားရဲ့ကိုယ်တိုင်လုပ်တာပခင်းရောင်ကျိုးဆိုကရင်ကြီးကိုလေအဲ့လိုခင်းရောင်ခင်းသားပိုးလေးနဲ့အစောကြီးလာကိုယ်တိုင်ဆင်းနိုင်လို့ချနေတဲ့အတန်းစုံဝင်သွားရိုက်နေတဲ့မော်နီတာကြည့်နေတဲ့ခဏ break ပြီးတော့ခုဘယ်နာမှာသွားမိုးတယောက်တည်းတိုက်ဆိုင်တာတွေကအများကြီးပါတယ်အဲ့ဒီဇက်ကားမှာဘာဖြစ်လို့လဲဆိုကိုခင်မုန်းရေးထားတဲ့ဇက်လန်းကိုဘယ်လောက်ကြာမှရိုက်တာလဲဆိုတာတခုတော့သိချင်အဲ့ဒါတော့မသိကျွန်တော်လည်းမသိဘူးဒါပေမဲ့တော်တော်တော့ကြာပြီဟုတ်လေတော်တော်ကြာပြီးမှရိုက်တာတော့အဲ့လိုကိုဖြစ်နေတာခန်းစားချက်တွေခန်းစားချက်ကအဲ့တော့ကျွန်တော်အဲ့ဒါအခုမှပဲအော်ဒီစားကြီးအဲ့တော့ဖြစ်တာဒါကြောင့်ကိုဆိုတဲ့ဟာလေအချို့အเจ้าမာတွေလည်းဇက်ထင်းမှာတိုက်ဆိုင်တာတွေလည်းပါမယ်နဲ့တူတယ်ဒီလိုလေအဲ့လိုမျိုးပေါ့နော်ပြီးတော့သူကိုယ်နဲ့ဇက်ညွှန်းခွဲတဲ့အချိန်မှာသူ့ရဲ့ခန်းစားချက်တွေဒီဇက်ညွှန်းနဲ့မှာပါမှာပဲပါမှာပေါ့နော်ပါမှာပဲအဲ့ဒါလေးကတော့ကျွန်တော်တို့ခရမ်းအောင်ကျိုးဆိုတဲ့ဇက်ကားလေးပါအာဒါလေးလည်းတော့အလဲကျဒါတင်ပါမယ်အဲ့ခါလေးတင်လို့ရှိရင်အားပေးပါအောင်နော်ရမတ်ကဲလက်မှတ်ပေးဦးမှာလက်မှတ်ပေးမယ်ကဲလက်မှတ်ပေးမယ်လက်မှတ်ထပ်ပေးမယ်ဒါမို့ဒီခါကျတော့မပေးလိုက်မသာလေခုကမဖြစ်လဲဆိုတော့ကျွန်တော်တို့အမှငွေတီးဦးပါလေ celebrity ဖြစ်နေတယ်ဟာစာရေးဆရာမကြီးငွေတီးဦးเนาะနောက်ပြီးတော့ဒါငွေဦးเนาะ apps ကိုစာပြီးတော့ message ခရေကအဲ့မတိုင်ခင်ကလည်းအမောက်ကပြိသက်တယ်အမပြိသက်တယ်ရှီပြီးသားအခုတော့ပူတိုးလာပြီအမောက်ချစ်ကြတဲ့သူလည်းအများကြီးပဲအဲ့တော့အမအကြောင်းကြီးလည်းသိကြပါပဲဆိုတော့အမမိကုံမေးပေးပါအမမေးတဲ့မိကုံကိုဖြေနိုင်တဲ့သူနောက်ထပ်ကျွန်တော်တို့ဂွေဦးလက်မှတ်တစ်စောင်ကျူတင်လက်မှတ်တစ်စောင်ကန်ဆာမေးပေးပါမယ်ဝယ်ပေးပါမယ်အမမေးချင်တာကတော့နည်းနည်းများခက်မလားမသိဘူးအမရဲ့အိမ်နာမည်ကိုသိလိုက်အာစားပါဦးလည်းမသိဘူးလားတောင်းလို့မရဘူးတဲ့သူစားကညီမလေးဒီမှာလေးနှစ်ခါသုံးခါတော့ပြင်ရှင်းထားပေးပါလေတောင်းလို့မရဘူးဆိုရင်လေ CPU chat လေးပြောရအောင်ပါလေနော်ဟာမိလိုက်ညီမချစ်နိုင်ခြင်းရှိတဲ့တစ်ချက်ကကြတော့ဗာလဲဆိုတော့ storage ပြည့်နေတာကိုယ့်ရဲ့ဖုန်းထဲမှာအဲ့လိုမျိုးပေါ့နော် storage တွေပြည့်နေလို့ရှိရင်ဒီ app တွေနေရာထည့်လို့မရတာမျိုးလည်းဖြစ်နိုင်တယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်မလိုဘူးလို့ထင်တဲ့ဟာလေးတွေကိုဖြုတ်ပြီးတော့မှဒီ app လေးကိုပြန်ထောင်ပေးပါပေါ့နော်ซอยมองเวอเวอเวอชินเนี่ยแหละชั่วๆดิมันวายมันวายฮะล่ะชั่วๆล่ะชั่วอ๋อมันวายอ๋อตะเกียจินน่ะไม่รู้เนาะชั่วๆส่งด้วยชั่วๆโอเคอ๋ออ่ะจะชั่วนี่จ้ะอ๋อยองชั่วๆซอยมองเวญีมาเลยอ่าไอ้ซอยมองเวมามาเนี่ยทูจาบีไต่ส่ายน่ะตะคู่ชื่อ
tu ada mana mana tu ya, dalam mesra kamu ya, mana mesra kamu? Oh, malu je tiri dah. Tiri tiri tu tiri. Oh, ramah tiri. Oh, imali huali kau nak vali pobi no? ตัวอะไรมาเนี่ยมวยกูอ่ะกูแค่จีตัวอะไรกูแค่กูอ่ะแต่พี่นั่นเลยตายแล้วชิจิเลยตายแล้วชิจิเลยแบบนั้นเลยนะนั่นละมาเนี่ยละมาเนาะชอบจีเนี่ยไหลเด้อเออชื่อตะมี้ชื่อตะมี้ตะมาเมย์แกตะชิงลงจีไปเนี่ยใช่แกชื่อแย่ชื่อแย่ชื่อแย่ชื่อเสียนี่น่ะมาว่าตัวปองเนี่ยอะไรนี่แย่เสียงก้องชื่อแย่ชื่อเสียงอ่ะแล้วไม่ชื่อแย่ชื่อแย่กว่ารู้เนี่ยบลูเมมเบอร์บลูเมมเบอร์ดอลลาร์ก็ติดตัวจีมาแล้วเนาะโมเรล
ဘာပါပြောချင်တာရှိသေးတယ်ရွှေကိုလေခေါ်မေကောရွှေကိုလည်းခေါ်ပေးပါရွှေကိုလည်းခေါ်ပေးပါတဲ့ရွှေကိုခေါ်ပေးပါခေါ်ပေးပါဟုတ်ပြီတော့ဟုတ်ပြီရွှေကိုလည်းခေါ်ပေးပါပါရွှေကိုကိုကြီးချောတယ်တော့မဖက်ပေးတာကိုကြီးချောတယ်ကိုကြီးချောတာမချောစွမ်းနေပါမချောစွမ်းနေပြောချင်တာဘယ်လိုများပြောမပြောဘူးတူတူတူမင်းကပြောတာပြောတာအွန်စီရမလို့ဘာသာဟောလိုက်နေတဲ့ဘာသာရေးချစ်တဲ့နော်ရှေ့စေအဲ့လေဒါမျိုးဆိုင်မြင်လို့တည်းချက်ချင်းကျေးဇူးများကြီးတင်ပါတယ်တော်တော်ချောရပြောမယ်နောက်တစ်ခါလေးလာမှလည်းနောက်တစ်ခါဖိတ်ပေးပါမယ်မားတို့ဒီအမှုပညာရှင်တွေကလည်းဝင်းရံမှုအတင်ပါပဲနော်အရင်ကျေးဇူးတင်ပါတယ်ဒီမှာဟိုတကယ်တော့ကိုကြီးရောမချောလို့ဆိုမှအရင်အားနာတာသူတို့တွေလုပ်တည်ရှုံမယ်ပြင်းမှန်းမယ်ဆိုတာသိရတာနဲ့ကိုတို့လည်းဝင်ပုံမအောင်အရင်ဟိုအားနာပါတယ်ဒါပေမဲ့လည်းဒီအမှုပညာရှင်တွေရဲ့ခွန်အားသာအဓိကမျိုးအားနာတာမျက်နှာပြပုံနဲ့ကိုကြီးတောင်းရတာပါကျွန်တော်တို့ကလည်းဒါကျွန်တော်တို့မှဆိုတော့လေဘယ်အချိန်မဲဖြစ်ဖြစ်ဟိုကိုကြီးပေးချင်နေတာကိုကြီးပေးချင်တဲ့စိတ်ကအမြဲတမ်းရှိနေတာအမောက်ကျွန်တော်ကလည်းကိုကြီးပေးရမယ်ဘယ်လိုဝင်းရံပေးရမယ်ဆိုတာပဲအဲ့တွေးနေတာအဲ့တော့အမပြောလိုက်ရင်အစစ်စစ်ပဲဘရောမမင်းကိုကြီးကဘာလို့ပဲဘာလို့ပြောပြောရောက်ပြီတို့ဘာမချောကိုကြီးမချောချောတော့လို့ချောတာအဲ့ဒါမျိုးတွေလိုက်ဆိုင်ရအောင်မပေးတရားချစ်စရာလေးပါအားတဲ့ရှင်းမယ်ဆိုလို့ရပွဲပြားပွဲပွဲကြီးပွဲဝေးဝေးapp จองရှင်းတာ app จองရှင်းပြတာပါကျွန်တော်ရှင်းမယ်ဆိုတာက app จองကျွန်တော်တို့နှစ်ယောက်ရှင်းရမယ်ဆိုတာ app จองကိုရှင်းပြတာပါအဲ့တော့တင်မဲ့စကားကြောင့်လည်းရှင်းပြတာပါအာနောက်ထပ်ကျွန်တော်တို့ခုကလက်မှတ်3ဆောင်ပေးပြီးပြီဆိုတာ4ဆောင်မြောက်ပေးပါမယ်4ဆောင်မြောက်ကမိကုံးကကျွန်တော်မေးပါမယ်မခက်ပါဘူးမလွယ်လည်းမလွယ်ပါဘူးဆိုတော့ခုနကကျွန်တော်မွေးနေမိလိုက်မွေးနေနော်ဟုတ်လေလင်းရောင်းပါနေတာလေဆိုတော့ဒါတော့လေတเจ้าလောက်အာဘယ်လိုလဲလေအာနော်အဲ့ဒါဝင်နေနေပြီပဲနာနေခတာလေးမင်းနေခတာဘယ်လိုလဲလောက်ပတ်စံလေးမပြောဘူးကျွန်တော်လည်းနေညောင်းလို့ညောင်းလို့ Okay အပြေးထဲလေးဖြစ်သွားတယ်ကွာမှန်ပါလားဒါပြန်ပြီးတော့မှနည်းနည်းကိုလို့ရတယ်ဟုတ်တယ်ဟောလာတော့ဟုတ်တယ်ခဏဆိုကျွန်တော်ပြောရပြောပြောလိုက်အတန်ခဏအတန်နည်းနည်းကြဲကြဲတော့ပြောပြီပြောမယ်။အဲဟိုမိပိတ်သွားပြီ။ဟာခဏ။ညတ်တာ။ညတ်တာ။โอเคရပြီ။ဆိုတော့ကိုကြီးရဲ့ professional ကိုမေးချင်တယ်မ။ကိုကြီးကမင်းသားမဖြစ်ခင်လုပ်ခဲ့တဲ့အလုပ်တစ်ခုရှိတယ်။အာဘောအဲ့ M ။ကျွန်တော်အဲတရုတ်ဆောင်မလုပ်ခင်မှာလုပ်ခဲ့တဲ့အလုပ်ပေါ့နော်။ကျွန်တော်လုပ်ခဲ့တယ်ကျွန်တော်ရတယ်ပေါ့။ကျွန်တော်ရောက်ပြီ။အဲကျွန်တော်ပွဲကျွန်တော်တိတယ်မှာ။တိရလား။ဟုတ်တယ်။တိမေး။အဲ့ဒါမမေးဘူး။အဲ့ဒါ။ကိုကြီးလာခဲ့တယ်။ကိုကြီးအသားနေယူလာ။အဲ့ဒါမချိုးဆွဲ။ငါကလည်းမချိုးရသေးဘူး။ဒါလား။မ။အာ။မရဘူး။သွားရူတယ်။သွားရူတယ်။သွားရူတယ်မန်လေ။ကျေသွားရူ။သွားရူနှစ်ဆောင်ပေးပဲ။မ။အမကျွန်တော်မောင်းနဲ့လိုက်ပြန်တာအလောက်ပြောစရာကောင်းမှမထင်တာဘူး။ကဲ။နော်။စောစီးပြန်ကြ။စောစီးပြန်တာပေါ့။ဆိုတော့အမမင်းရမယ်ပါ။
မြို့ရောဟာတည်တာပေါ့တည်တာပေါ့တည်တယ်တည်တယ်တည်တယ်ကျေးဇူးတင်ပါတယ်ဥပုံဝင်ချားတယ်ဝင်ပြီတည်တာမောင်မောင်နည်းချစ်အခုညဒါဒီတိုင်းမေးကြည့်ရမေးလိုက်နေမောင်မောင်အဲအဲအဲမောင်မောင်လည်းတနည်းအောင်ကျွန်တော်မောင်တော်မတနည်းအောင်ရှိတယ်အဲဘယ်ဟာဘယ်ဘယ်နှမျိုးဖြစ်ရမှာဘယ်နှယောက်ရှိလဲဆိုတာဘယ်နှယောက်မြောက်လဲဆိုတာအဲ့ဒါမျိုးလားဟုတ်ပြီအမမေးလို့ပဲကျွန်တော်ကမောင်နှမဘယ်နှယောက်လဲပြီးတော့ဘယ်နှယောက်မြောက်လဲတော်တူပြန်အဲ့ဆိုရင်မန်တဲ့သူကိုငွေဦးလက်မှတ်တစ်စောင်ဘာမှမမေးနဲ့တဲ့အင်းဟုတ်ပါဘာမှမမေးဘူးမေးကြည့်မေးမားရောက်မဟုတ်သေးပါဘူးခင်ဗျာ9ယောက်ဆိုမားပါတယ်ဟာ3ယောက်ပဲဟုတ်ခဏနေမားเออตัวตัวเนี่ยตัวนี้เลยงายอ่ะဟုတ်တယ်เออโอเคงายတော့ဟုတ်တယ်นี่สันน่ะงายတော့ဟုတ်တယ်ဘယ်နှယောက်မြောက်ကျွန်တော်ကဘယ်နှယောက်မြောက်လဲงายကတော့မှန်ပြီဘယ်နှယောက်မြောက်လဲမိကောကနှစ်ခုเนาะကျွန်တော်ကတော့တစ်ခါတည်းနှစ်ခုဖြေရမှာဘာမှ9ယောက်ဟုတ်တယ်ဘယ်နှယောက်မြောက်အဲတော့မဖြေကြဘူးအစနေရောမဟုတ်ဘူး9ယောက်အလက်9ယောက်အလက်မဟုတ်ပါဘူးစနေအဲ9ယောက်မြောက်တယ်9ယောက်မြောက်မဟုတ်ပါဘူး9ယောက်မြောက်မားတယ်3ယောက်မြောက်မဟုတ်9ယောက်မြောက်မဟုတ်ပါဘူး3ယောက်မြောက်အလက်မဟုတ်ဘူးအမဟိုကဘာလဲဟိုဘာလဲခုနမေးပြန်ပြန်လိုက်ပါခုနမေးကိုမှန်ပြီးတော့နောက်တစ်ခုဟိုကနောက်တစ်ခုကမှန်တာတရားဖြေဟိုက9ယောက်3ယောက်တမှန်လားမဟုတ်ငါ့ကို3နဲ့မြောက်မထဲငါ3ယောက်မြောက်မဟုတ်ပါဘူးအဲ5ယောက်မြောက်အလက်မဟုတ်ပါဘူးဘယ်လိုနဲ့5ယောက်မြောက်မလဲ5ယောက်လေဘော3ယောက်မြောက်ပေါ့ဒီပဲလေ5ယောက်ကို4ယောက်မြောက်အဲ့ဒါဟုတ်သွားပြီဟုတ်သွားပြီလားဇေယတင်မှန်ပါလေဇေယတင်ဇေယတင်မှန်ပါလေ5ယောက်မှန်တာတယောက်ဒီဟာတယောက်ဖြစ်နေတယ်ဒါပေမဲ့နှစ်ခုလုံးမှန်တယ်မှန်တယ်လေဟာနှစ်ခုလုံးမှန်တယ်လို့ပဲပေးရတော့ပါဇေယတင်မောင်လေးဟိုဇေယတင်စတူဒီယိုကုန်းနံပါတ်လေးပို့ပေးပါโอเคมันทอดไปเสียเต็มเสียเต็มဟုတ်တယ်เสียเต็มมันทอดไปเสียเต็มมันทอดไป5ရက်กู4ရက်เนี่ยဟုတ်တယ်เสียเต็มมันทอดไปเสียเต็มตะมี้ตะคาละซีดีมาไฮไลท์เนาะဟုတ်ဟုတ်သူတို့လာไฮไลท์ရအောင်မားတို့ไฮไลท์ရအောင်မရအောင်เนาะ page page ကတော့ไฮไลท์မရအောင်သူတို့ကไฮไลท์မရအောင်သူတို့လာไฮไลท์နေမှာခုနကတမီးချွာလာไฮไลท์မင်းနေไฮไลท์တက်တရားရပါဘူး။အော်ရ။3ယောက်ရပါဘူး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 ။3ယောက်ရပါဘ
ကဏ္ဍချောက်လို့ရိုက်ပြီးသွားပြီဆိုလို့ရှိရင်နောက်တစ်ခါအတီးပြူရန်ဆိုတာလည်းထပ်မေးပါတယ်အတီးပြူရန်ဆိုတာလည်းဒီဟာအတိုင်းပဲပေါ့နော်ဒီကိုပေးထားတဲ့လျှော့ဝက်နံပါတ်အတိုင်းပဲဒုတိယပြင်ရိုက်ချင်ရမှာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်တော့ဆိုးဆိုးကဥယုတ်ရှင်ဆိုတဲ့နေရာကိုရောက်သွားပြီပေါ့နော်ဒါဆိုရင်ရုပ်ရှင်ကိုနှိပ်
နေပြီးသွားတော့မှကိုကြည့်ချင်တဲ့ကားကိုနှိပ်ပြီးတော့ကျူတင်လက်မှတ်ဝယ်လို့ရပါပြီ။အဲ့တော့ကျူတင်လက်မှတ်တွေကကျွန်တော်တို့ဒီရက်ပိုင်းတွေမှာဝယ်ထားရင်တော့ပို့ပြီးတော့တက်တာတာပေါ့နော်။အာအခုမှ 40% မိသေးလား။မိပါပေါ့။ 40% ဆိုလို့ရှိရင်ကျွန်တော်တို့ကလက်မှတ်တစ်စောင်ကို1500ပဲကြမယ်။အဲနောက်ပြီးသွားလို့ရှိရင်မ 20% ဖြစ်သွားမှာလား။ဟုတ်တယ်။ 20% ဆိုလို့ရှိရင်ကျွန်တော် 2000 ဖြစ်သွားမယ်။အဲ1500နဲ့ဝယ်တဲ့သူပေါ့ 2000 နဲ့ဝယ်တဲ့သူရောကကန်ဆန်းမယ်။ကန်ဆန်းမယ်ကစိတ်လက်စုပ်ပေးမှာဟုတ်လားမ။ဆင်းလက်စုပ်ပေးမှာကင်မရာနဲ့အမကကွဲကွဲသွားအမအေးအဲ့1500နဲ့ဝယ်တဲ့သူရော2000နဲ့ဝယ်ခွင့်ရတဲ့သူကဆင်းလက်စုပ်ကန်ဆန်းမယ်ဟုတ်လားဟုတ်တယ်ဆင်းလက်စုပ်တင်မကအောင်နော်ဆော့ဆော့ပြောရမေးသွားလို့တသိန်းစုကအစု20ပါဟောတသိန်းစုကအစု20 20อืมတသိန်းစုအစု20ကတော့တခါရဲပေါ့နော်ဒီ live မှာရင်ဟိုလာပြီးဆက်သွယ်တယ်ဟိုဟိုအားနဲ့ contact လုပ်လို့ရတယ်ဆိုတော့တန်းပြီးလွှဲပေးလို့ရတာပေါ့နော်ဟိုကတော့စိန်လက်စုပ်ကတော့ကန်ထူးတဲ့သူတော့ကျွန်တော်မြန်မာနိုင်ငံတွင်းမှာရှိတယ်ရန်ကုန်မြို့နယ်လည်းမနီမဝေးဆိုလို့ရှိရင်တော့အမကနုပညာရှင်တယောက်နဲ့အတူလာပြီးတော့မှ surprise ရတော့အင်းနိုင်ငံရောက်လာပေးမှာပါဒါကတော့ဒါချူတင်လက်မှတ်ဝယ်တဲ့သူတွေရမယ်အခွင့်အရေးပေါ့နော်ဒီ 40% အခုဆိုရင် 40% မိသေးတယ်1500နဲ့ဝယ်လို့ရမယ်နောက်ရက်တွေဆိုလို့ရှိရင်ဘယ်နေ့ထိလဲမှာ 40% ဘယ်ထိရလဲ 40% ဒီလကုန် 37% ထိရမယ်ပြီးတော့ဟိုကတရက်ကနေပြီးတော့10ရက်နေ့တိ10ရက်နေ့တိက 20% သူကြားတဲ့နေ့ကျမှအမအပြည့်ပေးရမှာအပြည့်ပေးရမှာဟုတ်ကိုကြီးနာမည်လေးခေါ်ပေးပါရေမုံလေးရေမုံလေးမင်္ဂလာပါကိုကြီးရမင်္ဂလာကိုကြီးရဟိုကျွန်တော်တို့ဟိုလက်ရှာတယ်နော်ကျွန်တော်ကျွန်တော် promotion အကြောင်းအဲပြောပြချင်ဆိုတော့ဒီရက်တွေမှာဝင်ထားရဆိုလို့ရှိရင်လက်မှတ်ဖို့ကလည်းတက်တာမယ်အဲကန်ဆန်းမင်းလည်းကျွန်တော်ကခန်းစားခွင့်ရှိမယ်ကန်ဆန်းမင်းကလည်းဒါအာကက်ချ်ပဲတသိန်းပြည့်တဲ့သဘောပေါ့နော်ဟုတ်ကဲ့တသိန်းရလဲအစု20ပါတယ်နောက်စိန်လဲဆိုလဲကန်တူးငွေရရင်လူပညာရှင်ကိုယ့်အိမ်ကလာပို့ပေးမယ်ဆိုတော့ဒါလေးကတော့အီမန်နေဖုန်းလေးနဲ့မပင်မန်းမဲ့နဲ့1500လောက်လေးရင်းလဲရတဲ့ကိစ္စဆိုတော့ကျွန်တော်ကတော့အပေးစီခြင်းပါတယ်ဒါပြီးတော့ရုပ်ရှင်ကားကိုလည်းရုပ်ထိပ်တွဲကြည့်စရာမလိုဘူးလမ်းစီလည်းမကုန်ဘူးကိုဖုန်းလေးကနေကိုအားတဲ့ချိန်မှာဝယ်ထားပြီးတော့အားတဲ့ချိန်မှာဖွင့်ကြည့်လိုက်မယ်ရုပ်ရှင်ကားတော့ပြီးတော့ဒီဥပုံကားဆိုတာလဲရိုက်တာရောပါဝင်တဲ့သူတွေအားလုံးကလည်းအင်အားကြီးကြီးနဲ့ပရိုဂျူဆာဂရန်လည်းအရင်ဒီကိုဒီစားဆိုက်ထုတ်ပြီးတော့မှထိုက်ထားတဲ့ကားအလုံးကျူစားထားတဲ့ကားဆိုတော့အပေးစီခြင်းပါတယ်ခင်ဗျာခန်စောရတဲ့အချိုကျွေးတဲ့ကူညီရဲ့ဒေါက်တာမာလီမိင်္ဂလာပါရှင်ပြင်းမယ်ရှင်မယ်ဆိုတော့အလေကဦးလေးအဘွားတဲ့ပြင်ပြီးတော့အဘွားတဲ့ရုပ်ရှင်ကားတိုင်းစေးပိုင်းစီနီမှာငွေဦးရုပ်ရှင်ရောင်းနဲ့ကြည့်ပါမယ်ကိုချစ်ထူးရေးကျေးဇူးများပါရှင်ချစ်ထူးရေးကျေးဇူးပါချစ်တော်မြတ်မှန်လေးတဲ့ကဲအဲ့ဆိုတော့ကျွန်တော်တို့နောက်ဆုံးရေးပေးမယ်ကျွန်တော်တို့တက်မှတ်လေးစောင်ပေးပြီးပါပြီးနောက်ထပ်တစ်စောင်နောက်ဆုံးတစ်စောင်ကိုကျွန်တော်တို့ကန်ဆန်းမဲလေးအာမေးခွန်းလေးမေးပြီးတော့မှဥက္ကုံရုပ်ရှင်ကဂျူတင်လက်မှတ်ကိုလက်ဆောင်ပေးပါမယ်အဲ့ဒါလေးပြီးရင်တော့ကျွန်တော်တို့ live နားပါမယ်ခင်ဗျာအာနောက်အလင်းသိလို့ရှိရင်လည်းအမထပ်ပြီးတော့ဒီချောင်းလေးထပ်ပြီးတော့အချမ်းတို့ပညာရှင်တို့ခေါ်ပြီးတော့မိတ်ဆက်ပေးပါဦးမယ်အခုကကျွန်တော်တို့မတ်ချောကမေးခွန်းလေးမေးပြီးပါကျေးဇူးတင်ပါတယ်နော်လေလေးပဲမိလိုက်ပါအမအကယ်ဒမီရနှစ်ပဲရေးလိုက်တော့ကဲမချောရဲ့ fan တွေဆိုရင်တော့တောက်ခနေပဲမချော fan တွေဆိုရင်တော့တိပါပါမချောအကယ်ဒမီရတဲ့နှစ်ခုနှစ်အကယ်ဒမီရတဲ့ခုနှစ်မချောကဦးနဲ့အကျိုးရမ်းပေးရအဦးနဲ့အကျိုးပေးဦးနဲ့အကျိုးပေးတော့ချောအကယ်ဒမီရတဲ့ခုနှစ်လေးမှတ်မိပါလားအဲ့ပြင်စင်းစားလဲကျွန်တော်တို့ဖြစ်နေမှာမဟုတ်ဘူးအဲ့ဒါလည်းမသိဘူးဖြစ်နေအဲ့မချောအကယ်ဒမီရတဲ့ခုနှစ်လေးကိုရေးပေးပါလားမချောအကယ်ဒမီရတဲ့ခုနှစ်လေးတော့မဟုတ်ခုနှစ်ဇာကားမဟုတ်ခုနှစ်ဇာကားမဟုတ်နော်အမချွန်တာပြင်ရင်ချွန်လေးချွန်လေးကျေးဇူးပါအမအကယ်ဒမီရတဲ့ခုနှစ်ပေါ့ခုနှစ်အော်ရုပ်ရှင်မပြသေးလို့ရှင်ဇလန်းတွဲကစပြီးတော့မပြသေးဘူးနော်ဒါကြောင့်မလို့ဥဇလန်းတွဲထဲမှာဘာမှမရှိဘူးရုပ်ရှင်ထဲမှာရှိမှာဖြစ်ပါတယ်ဟုတ်သေးပါဘူး2015တဲ့ဟုတ်သေးပါဘူးဟုတ်သေးပါဘူးချောဘူးမဟုတ်ပါဘူး2016မဟုတ်ဘူး2016ဆိုရင်သူကအိမ်အောင်ကြလို့ခလေးတော်မွေးနေပြီပေါ့2019မဟုတ်ဘူးသူကဟိုကဘိုင်းနေရတာဆိုတော့လေဘိုင်းနေရတာဆိုတော့တကယ်ဟုတ်ဘူးဘိုင်းနေရ2018မဟုတ်ပါဘူးဒီကားတော်မှာခလေးမွေးပြီးနှစ်နှစ်မှရိုက်တာဆိုတော့2017ဦးအာ
ใช่ตั้งแต่มาวายเชียร์ตั้งแต่มาวายนะท่านสนิทสนิทละสนิทสนิทตัวเราตัวเราอยู่ตัวเราอยู่อ่ะอะไรจ้าเราเป็นยาวไปเอาท่านสนิทมาวายสนิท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 สน
ชั่วจ้ะรอดิไอ้แม่เนเน่น้องจ๋าเออตรุก็มาเลยฝ่ายแจ้งรู้สิญีตรุแม่น่ะอิ่มแทบไม่ขึ้นนะมารู้เนี่ยเอาไปเลยสิมันตรุแทงเนี่ยปอมเนี่ยเทศาเลยโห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 โ
ပေးရရစီတယ်ကျေးဇူးတင်ပါတယ်လိုက်မရှယ်လုပ်ပေးတင်ပါတယ်ကျေးဇူးတင်ပါတယ်နောက်ပြီးတော့ save application လေးကိုလည်း like and follow လေးလုပ်ထားပါ media page လေးလည်းရှိပါတယ်အဲ့ဒါကိုလည်း like and follow လေးလုပ်ပေးကြပါလို့เนาะကျေးဇူးတင်ပါတယ်ဒီမှာချောသူတို့ဆောင်ထားတဲ့ဥပဒေလေးကိုအားပေးကြပါဦးရှင်ဟုတ်ကဲ့ဒီတူပါလေဥကုန်လည်းအားပေးပါနောက်တင်တဲ့ကားလေးတွေလည်းအားပေးပါဥကုန်လည်းအားပေးပါဝေးလို့လည်းအားပေးပါမြေလေးကမြေလေးကကြီးလာမြေလေးကတော့ကြီးလာဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာပါပါ